ကျေးဇူးတော်ရှောဖျားကြီးမန္တလေးမြို့ဦးချစ်ဆွေဓမ္မယုံကြီးဘော်တွင်30ရက်တလ58ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောဒေဝဒုဒ္ဒသုတ်တံအမှတ်1တရားတော်ဒါကလူအိုးလို့ပြောခဲ့ဒါကလူနာလို့ပြောခဲ့ဒါကရာဇဝတ်တဲ့နေတဲ့ပုဂ္ဂိုလ်လို့ပြောတယ်ဒါကသေကောင်းလို့ပြောတယ်တန်မျိုးပါလေနာမျိုးဒီဘက်ကပါပါလေဒီဘက်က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 အဲ့ဒါဓမ္မတို့ဓမ္မတို့ကိုဆရာဟောနေတဲ့ဆရာတွေလို့ခွန်ကြီးတရားဓမ္မတွေမှတ်ရမယ်နော်ဆရာဟောနေတာသူတို့ကဆရာနေတော့ဒီတရားဟောဆရာတွေဘယ်မှာရှိပါလိမ့်မလို့ဆင်ဒီ9ယောက်ကတရားဓမ္မတွေကတွေးလိုက်ပြီတော့အဲ့ဒါကဓမ္မတွေယနေ့ဒါကိုမနေ့ကလလပဲပြောပြီးတဲ့တွေ့ဒီနေ့တော့ပြန်ဘုရားသခင်ကိုရမေကြီးကဖြတ်လန်းကိုသူပြတယ်ဘုရားကတော့ဖက်ဘုရားကတော့ကိုဖြတ်လန်းကိုပြမယ်ဆိုပြီးဖြတ်လန်းပြအဲ့ဒါကြီးကလေးကိုမြင်လို့ရှိရင်လေကလေးဆိုတာဘာပါလဲမတော်လို့မဲလို့ရှိရင်ခြေလက်ပါညာတော့လေခြေလက်ကအလုပ်ပါမှမလုပ်နိုင်ပါဇက်ပါညာတော့လေဘာမှမပြောနိုင်တကယ်တော့မြန်နိုင်တော့ကြောင့်သူ့ကိုမနေကဒုက္ခိတရဲကိုသွင်းခဲ့အဲ့ဒီဒုက္ခိတလည်းမြင်သဖြင့်အော်လူရိစဒီဒုက္ခိတကဘာလားလို့မှတ်ပါရှင်းညာလူရိစဘယ်ကပါလဲဒုက္ခိတကအဲ့တော့ဒီလိုသိထားတော့လူရိစဒုက္ခိတကလို့သိပြီးဒီကလာထားတော့ဒုက္ခိတဖြစ်ခြင်းတဲ့စိတ်ဟာဒကာဓမ္မတွေမှာလွင့်ဆန်သွားတယ်မဆွလိုက်ပဲဆွလိုက်ပါဒုက္ခိတဖြစ်ကိုဒီဝိရကလာနေလို့ရှိရင်ဖြင့်ဩဒီဒုက္ခိတဖြစ်မှလောရာဇာတိဒုက္ခမှလောရာကိုရှာမှပဲဆိုတဲ့စိတ်မွေးကြပါအဲ့တော့ရှာလိုက်ကြလို့ရှိရင်ဘယ်လိုရှာမလဲလို့မဲတဲ့အခါကျလို့ရှိရင်ဖြင့်ဒုက္ခိတဖြစ်နေလို့ရှိရင်ဖြင့်ဒုက္ခိတဘာလို့ကြောင့်လာကြုံလို့မဲလို့ရှိရင်ဖြင့်ဘုံဘဝဆွဲလန်းလို့လာတာပဲလက်တဲ့ရှာလက်တဲ့ရှာဒကာဓမ္မတို့ဒုက္ခိတလေးကဘာကြောင့်ဖြစ်လာလဲဆိုတာကြည့်စမ်းဘုရားဘုရားဘုရားလူပြေရောက်ခြင်းတဲ့သူ့ကိုပြုတယ်ဒီလူပြေရောက်ကြောင့်ကုသိုလ်ပြုတယ်လူပြေရောက်ပါဘာလို့ထူတောင်းတဲ့တဏှာမနေဘူးလားတဏှာကြီးဝင်လာတဲ့အခါဥပါဒဏ်လို့မခေါ်ကြဘူးလားအဲဒီကဥပါဒဏ်လို့ခေါ်တော့ဒီဥပါဒဏ်ကြောင့်ဒီဒုက္ခိတဖြစ်တယ်ဒီကုသိုလ်လည်းပြုသေးတယ်ဒုက္ခိတဆုလည်းတောင်းနေတယ်ဆိုတော့ဘုန်းကြီးတို့ဓမ္မတွေကုသိုလ်ပြုလို့ရှိရင်လည်းဒုက္ခိတချမ်းသာကိုရဖို့ကောင်းအခုဒီဓမ္မတွေကကုသိုလ်လည်းပြုသေးတယ်ဒုက္ခိတအဖြစ်ကိုလည်းရလို့သေးတယ်ဆိုတော့ဒါမင်းညာမင်းကြီးပဲယနေ့ချိန်ပါတော့လို့ပြောတာရှင်းညာကုသိုလ်လည်းပြုကြနော်ကိုယ်ရည်ပြီဘယ်ထုတောင်းသမိတာသမိတာတော့မတော်ဘူးဒီဥစ္စာဒကာဓမ္မတို့မတော်ဘူးဆိုရရင်ညာကိုယ်ဆိုလည်းပြုရပါလောက်ကြသမိတာသမိတာလူဘဝရပါလို့ဆိုဒီဒုက္ခိတကမကြရင်ဘယ်တော့ဆက်ကြရမလဲရှင်းရအော်တို့ဒီကားလို့ဆိုလို့ရှိရင်ဖြင့်ဆရာကနာတော့နိုင်ငံတော့မရှိလို့ရှင်ဒုက္ခိတဘဝကိုပင်လင်းအတော်ဈေးကုန်ခံပြီးတောင်းယူထားရပါလားလို့မဆွလိုက်ဘူးလားမဆွပါဘူးဒုက္ခိတဘဝကိုဈေးကုန်ခံပြီးတောင်းယူထားတဲ့ဒကာဓမ္မတွေဖြင့်ဘယ်လိုဆုံးရကြရမလဲလို့ဆိုလို့ရှိရင်ဖြင့်ချုပ်ကိုလှန်နေသောကခဏအတရားပေးပါမယ်လို့ဆိုတဲ့ပုဂ္ဂိုလ်နဲ့တည်းထူးခြားလာမှာမဟုတ်ဘူးဒီလိုပဲမရဘူးလားမရပါဘူးအဲဒါကြောင့်ဒီဒကာဓမ္မတွေမှာဒါပင်မင်းတမန်ဒေဝဒုဒ္ဒတုတ်ဆိုတော့ပင်မင်းတမန်ဒါဒါလေးဉာဏ်တိုင်းဉာဏ်တိုင်းရှိကမှန်းရတော့လေဘုန်းကြီးတို့တရားဓမ္မတွေယခုမှမှားပါနဲ့တော့လို့သတိပေးလိုက်ဒီကလေးနဲ့ရှင်ပါလဲဘာနဲ့ပတ်သက်ကြမှာဒီဝဲဝဲနဲ့နေပြီးကာလဆွဲရကြလိုက်တယ်မှတ်တယ်မျက်ရှိတွေစရှိတွေနဲ့ပေပြီးမြင်ရတာသူ့ဟာသူဘာများလို့လုံးပါဘူးကျင်ကလေးချမ်းမောင်းနိုင်ရလားချမ်းမောင်းနိုင်ပါဘူး။ကျင်ကလေးဆန်းနေလားပြောနိုင်ရလား။ပြောနိုင်ပါဘူး။ကျင်ကလေးဆန်းနေလေဘော။ကျင်ကလေးကသူနဲ့ပေးနေလို့ကျွန်တော်ကိုရှင်းရှင်းပေးပါအောင်လို့ပြောနိုင်ရလား။မပြောနိုင်ကသူ့ကိုပဲလေဆုံးရချချက်။ဒုက္ခိတာလို့တရားဓမ္မတွေကဆုံးရချချက်ပါ။
အဲ့ဒါဒီဒုက္ခကြလို့မြင်လို့ရှိရင်ဒုက္ခကြလို့ရရှာပါတော့မယ်ဆိုတဲ့စိတ်ကိုဖြင့်သူကကြည့်လို့မိုးရအောင်မွေးပါတပတ်ကြဘူးဝဲနေပါမွေးရမှာလားမွေးရမှာလေဒကာဓမ္မတို့အဲ့ဒါခေါင်းကြီးကပြောစားအရင်ကားပြီးဒကာဓမ္မတွေပြောတယ်တဏှာဆရာဓမ္မဆိုလို့ရှိရင်ဖြင့်မင်းတို့ဘာလို့ဘွားရခဲ့တယ်ကွာအမှန်အမှန်ရသဘောရသူတာကွာနောက်ငွေတဲ့လူစီစဉ်နဲ့စီစဉ်လူချမ်းသာနာချမ်းသာလူပြေရမှာနိဗ္ဗာန်သွားနိုင်တာကွာဆိုတော့နောက်ဘဝကဟောဖို့ကောင်းဒီဘဝကြမှာတော့ဒီကနေပြီးဟဲ့ဒုက္ခိတဘဝမပြန်နဲ့တော့ဘုန်းကြီးကဒီလိုအထက်ကြပေါ့ဟုတ်ပါဘူးဆရာတော်ဆရာမတွေကတော့ဒီဘဝကနေပြီးတော့ဒုက္ခိတပြန်ဟောပြန်တယ်အဲ့ဒါဘယ်ဟာကိုခင်ဗျားတို့ယူသင့်တယ်ဆိုတော့ချိန်ရပြီတော့ဒီဘဝကလည်းရည်မြည်ဘူးလားမှန်ပါဘူးဒါရည်ကြမှာဒုက္ခကလည်းရည်ကြတယ်ဒုက္ခဘဝကိုငကောမရသို့ရရအောင်ဒုက္ခဆိုတော့လူဘဝကိုပဲရခဲ့လို့ရခဲ့ကြပြီရပြီးတော့ကိုယ့်ဟာကိုပြန်ကြည့်ပြန်ကြည့်တော့ဟမ်လူပြေရရောက်တော့ရောက်လာတော့ငါပဲကလာခဲ့တဲ့ဒုက္ခဘဝကလာခဲ့တယ်ဆိုတော့ဒုက္ခဘဝဆိုရင်ဒုက္ခဘဝမပြန်တော့ဘူးလို့ကွာရှင်းကြဘယ်လိုကြဒုက္ခဘဝတော့မပြန်တော့ပါဘူးစားမယ်တော့ရမယ်ဝဲရမယ်ဟိရဒဘာဓမ္မသူလုံးလုံးချုံချုံရှိရလားအဲ့တော့ဟိရဒဘာလည်းမရှိရှင်ငယ်ချင်းညာနဲ့ဒီညာရှင်ငယ်ချင်းညာနဲ့ဒီဒီနာပဲသူငယ်ဆွေတယ်ရှိသေးလားရှိပါဘူးအဲ့ဒါလည်းမရှိတာသူဟာမကားနိုင်မလာနိုင်ချေကျွန်းလက်ကျွမျက်စိမမြင်ဘူးဝင်အကုန်ဆုံးပြီမဆွရဘူးလားအဲ့တော့ဒီဘက်ကိုဘာဆွရမလဲအဲ့တော့ဒါကဘယ်ယခုဒီဝါလူသားတော့လို့တော့ဘုရားကြီးတို့မှတ်စရာဥက္ကမောင်တို့မှတ်စရာကဒါကဒါဇာတိလို့ဆိုတာပဲမိမိသင်္ခေဇာတိပေါ့ဗျာဒါကြောင့်ဒကာဓမ္မတို့ဒီဒုက္ခိတဘဝကိုကြော်ခဲ့ကြရင်ဟုတ်လားကြော်ခဲ့ကြရင်နော်နောက်ထပ်မပြောင်းရင်လေကောင်းနောက်ထပ်မပြောင်းရင်လို့ရှိရင်ဘုရားရှင်ကိုရမေကြီးကဟောလိုက်တယ်သောရိတာဒေဝဒုတိဟိဒေဝဒုတိဟိသင်္ခေဓမ္မလေးသောရိတာခမားတို့ကမြင်ခဲ့ပြီရှိတော်ဒီလိုရင်ပုဂ္ဂိုလ်ဒီပမေဆန်းဒီမေ့တတ်တယ်ဒီလူငယ်လေးမြင်တော့ခင်ဗျားတို့ကဒုက္ခိကမြင်ရတဲ့ဒုက္ခိကစုပြန်တောင်းတဲ့ပုဂ္ဂိုလ်ဟာမေ့တဲ့ပုဂ္ဂိုလ်မရှိမလားနော်ဒုက္ခိကမြင်ရတဲ့ဒုက္ခိကစုပြန်တောင်းတဲ့ပုဂ္ဂိုလ်ဟာဘယ်လိုဆိုရင်မေ့တဲ့ပုဂ္ဂိုလ်ကိုယ်ဒုက္ခိကဖြစ်လာတာကြီးကိုကိုယ်မေ့လို့ပြန်တောင်းဟာသူကကြီးပါတယ်တော့ကိုယ်သူကဖြစ်လာတယ်ဒီလိုပြန်တောင်းရမလားကိုယ်ဒုက္ခိကဖြစ်တာကိုကိုယ်မေ့လို့တောင်းစောရိတာဒေဝဒုတိဒေဝဒုတိသင်္ကန်းတမန်ဆိုတော့ဒုတိယတော့ဒီစောရိတာတတ္တဝါတို့ကညီမတွေရှိတော့ရိုးရှင်ပုဂ္ဂိုလ်တွေဒီပမေဆန်းတိမေ့ကြကုန်၏ဓမေ့တာဒီစုပြန်တမ်းတဲ့ပုဂ္ဂိုလ်များဒုတိယစုလူဘဝရပါလေပြီးတော့နောက်ဆက်တမ်းတဲ့ပုဂ္ဂိုလ်များဟာဘယ်ပုဂ္ဂိုလ်လို့ဆိုကြမလဲမေ့တဲ့ဘဝမေ့တာဩဘုဒ္ဓခိတာဘုရားကိုမေ့မေ့လို့ဘာပြန်တမ်းလဲဘုရားဘောဓရမတို့မေ့တာကတခါမှတ်ဟုတ်ကြလားပြန်တောင်းတာကတခါမှတ်ဆိုတော့ငါကမရမယ်ဘုရားတပည့်ရမဒီကံလာလာတယ်သူကကြီးဆောရိတာဒေဝဒုတိယေတမေသံဒီမာနဝယေမာနဝကျန်ပုဂ္ဂိုလ်ဒီဒေဝဒုတိယဒုက္ခိတဆိုတော့ဒေဝဒုတသင်္ကန်းလမန်တို့ဒီဆောရိတာမေ့လို့နမယကံနဲ့တမေသံဒီမေ့ကြကုန်၏ဒီငါကံကဘာဖြစ်ဘယ်ရမတော့ကိုလာရလန်းကိုမေကိုကျင်ရတာကိုမေကိုဆင်းရတာကိုမေဒီလိုမကြဘူးပြောပါပါကျင်းလာတော့ပါဠိတော်နာဒီကရဝိဇာတုပါဠိတော်ဥက္ကမောင်ဒါပါပါဠိတော်တယ်ဘုရားဒုတတိပါဠိတော်ဘယ်ရမတော့မင်းတို့ကွာတဲ့ဒါလောက်တောင်တော့မေမမေ့ကြဘူးတဲ့ရမန္တဝကျင်ပုဂ္ဂိုလ်တွေဒေဝဒုတိတေမန္တမံဆိုတဲ့ဒုက္ခိတတို့ကိုသာရိတာကိုရဏညတွေရှိတော့ရေကျင်ပုဂ္ဂိုလ်ကြီးပမေဇန်းတိမေ့ကြကုန်၏တိသေပုဂ္ဂိုလ်တို့သည်သာရိတာဒေဝဒုတိမေ့ကြသည့်မာနဝတိဒိဂရတသောသံတိဒီပုဂ္ဂိုလ်ဒါရမေ့လို့ရှင်နောက်ကိုအကြာကြီးဆုံးတော့ကဒီဘာရဆိုတဲ့ဒုက္ခိတဘုရားတွေရောက်မယ်သဘောကျဒီဒုက္ခိတမေ့ရင်နောက်ပါရမယ်ရှင်နာဒုက္ခိတဆိုဖြစ်เสียတော့ကဖြစ်เสียပြာဝရဖြစ်เสียဒုက္ခိတဖြစ်တယ်အများကြီးရမယ်လို့ပြောလိုက်။ကောင်းလို့ရတာတကယ်တော့မှန်ပါ။ဒါဖြင့်ဒ
ဒုက္ခိကမြည်ရင်မြန်လို့ရှင်ဒုက္ခိကလွတ်ရတာဒကာရမတို့ဘာလို့วะသဘောကျကြဒီဒုက္ခိကကသူများပြောဒုက္ခိကလားကိုယ်တိုင်တွေ့ရတယ်သူကဘိသာဒုက္ခိကလားလို့သာမေးတော့ကိုယ်တိုင်တွေ့ရဘိသာဒုက္ခိကဆိုတော့ဘုရားတဲ့လူစုတွေကမေ့ဖို့မသိဘူးညာဟာတတိယတော့မကြုံသေးလို့စာရင်တွေ့လို့ခင်ဗျာသူမယုံနေပါစာရဲတွေ့လို့ရှင်မယုံနေပါဒကာရမတို့ကိုယ်စားရလားငါရလားအဲ့ဒီငါရတဲ့ပုဂ္ဂိုလ်ဒီဒုက္ခိကသူ့ကိုလူပြေရောဗာလိနတ်ပြေရောဗာလိဇမတိရောဗာလိဆိုတော့ဒါရယုံနာဒုက္ခိတာကိုပြဟုတ်ပါဒီဘက်ကလည်းခဏိတေဒုက္ခိကတွေမရပဲဘူးလေရပါပါအော်ဒါပြန်ဘုန်းကြီးတကယ်ဓမ္မတွေဒီလဲချော်ကြည့်ရခြင်းအမှန်တန်ကြည့်ချက်ခံရတဲ့အလွဲချော်ပဲလို့ဥပအောင်လို့ဆိုရက်ပါဆိုရက်ပါဟဲ့ဘုရားရှင်ဂုရမေကြီးဟောတဲ့အိဗေကဖြင့်မမင်းနဲ့ကွာဒီဟာမြင်လို့ဖြင့်ဒီဟာဖြစ်ကုန်ဖြင့်မကြုံရအောင်မဆုံးရအောင်ကြိုးစားပါတော့လို့ဘုရားကဆုံးမတဲ့ဆိုင်နော်ဘယ်ကြီးလဲရိပ်မိဘယ်မှာခင်ဗျားတို့ဘယ်ဘုံဘယ်ကလာခဲ့ကြတာရှိကုန်ခင်ဗျားတို့ဒီတံတေကံပြီးဒီကလာဒီရှင်လေးကျင်းနေပါသေးတယ်လူချမ်းသာကြီးလူချမ်းပါသေးတယ်နတ်ချမ်းသာလူချမ်းပါသေးတယ်ရှင်ဘဲကဆက်ကြရအောင်ရောဝန်လုံးဝမကောင်းဘူး။ဒါဘုန်းကြီးတရားဓမ္မတွေဘုန်းကြီးကရုဏာမေတ္တာရှေ့သားပြီးဆရာရှင်ကိုရမကြီးကိုယ်စားလှုပ်လုပ်ပြီးဒီကလာအတိအလင်းပြောနေတာနော်။မတောင်းနိုင်ဘူးလို့ကိုဖះကဟော။ဟောပြန်ဒေရှားဗလား။ဒါကများတဲ့ညာနေလဲအခုချိန်ဆုံးဖြတ်ချက်ချက်။ကိုယ်ကိုယ်တိုင်ဒုက္ခိတကြုံပြီးသားကိုဖြင့်ဒုက္ခိတဘုရားပြန်လူချင်းပြန်များရှိကြတယ်။သဘောကျကြမှာ။ဟုတ်ပါ။ရှင်ကကာယိပကနာရာခိနာကာယပကနာရာဆိုလိုက်တာဒီဟာမြင်ရတဲ့ဒီဟာကိုတောင်းလိုက်ဆိုရင်ခိနာကရုပ်တာကာယကိုဥပကကာယပါမယ်နောက်ကိုဒီလိုဒုက္ခိကမျိုးပဲပြန်ရမယ်ရုပ်သောဒုက္ခိကဘဝပဲပြန်ရမယ်ဒီဒုက္ခိကမြင်ရတာနဲ့ဒုက္ခိကစုကိုသူတံပေကံဒီတောင်းတဲ့ပုဂ္ဂိုလ်များဒီဒုက္ခိကဆိုတဲ့လူရောဖြစ်ပဲလူဒုက္ခတွေဖြစ်ပဲခိုးခွေးရမယ်ထီးကျန်လူစင်းရဲ့အမွဲလေးဖြစ်ပဲပြန်ရမယ်ကောင်းပြီ။ကောင်းပြီ။ဒီကြီးတောင်းမြင်နေလား။ကောင်းပါဘူး။အားလုံးဓမ္မရယ်ရင်းလို့ဆုံးပြရချက်တောင်းမြင်နေလား။ကောင်းပါဘူး။ဘယ်သူဟောဟောမယုံနဲ့နော်။ဘယ်သူကဘာပြောပြောခင်ရတော့မယုံနဲ့။ရအောင်လို့ရတယ်ဒုက္ခတော့ဘုရားလွတ်အောင်လို့ရ။ကိုမလို့ရင်တော့ဖြင့်ဘုရားမတတ်နိုင်ဘူးပေါ့လေ။လုံးမယ်ဆိုရင်လွတ်ရမယ်ဆိုတော့စေကမှာ။ဟုတ်ပါ။အဲ့ဒါဘယ်ဟောကတော့မေးလိုက်ခါကျတော့ဒီကဓမ္မရေကြကဒေဝသူတေဤတန်တော်သဗုဒ္ဓိတာဤကဒီဒုက္ခကြရင်မြန်မြန်စမပြန်တဲ့သူတော်ကောင်းပုဂ္ဂိုလ်များကတော့ခင်တဲ့မမေ့တော့ဘူးဒုက္ခကြဘဝလွတ်ဖို့လုံးမဲ့ဒုက္ခကြဘဝလွတ်ဖို့လုံးမဲ့ဆိုတော့ဆံမမေ့တော့ဘူးဘာကြီးကတော့ပါရဒုက္ခကဘုဒီမူးတဲ့ပုဂ္ဂိုလ်ခုပြည့်မှာဖြင့်ပါရင်ရှိတဲ့ပုဂ္ဂိုလ်မှာပြင်ဒုက္ခိကဘုရားလွတ်အောင်လုပ်မှဒုက္ခိကဘုရားလွတ်အောင်လုပ်မှဆိုတဲ့စိတ်ကအလွန်ပြင်းပြင်းပြပြနဲ့ပေါ်နေတာပဲတဲ့ဒကာရမတို့ရေကြတဲ့ဒေဝဒီတေတန်တော်တော်ပရိသတ်ဤကသောရိတာနဗမေကနေအရိယရမေကုရသနာကုရသနာတရားစင်တာအရိယရမေအရိယရေဒီဟာကိုနဗမေကန်ဒီမမေ့ပါဘူး။ဒါကြင်အရိယကြီးကမမေ့လို့ရှိရင်ဖြင့်ဒုက္ခိကလွတ်တယ်။ဒကာရမတို့ဒီနေ့ခေါ်ရမယ့်တရားကရှိခါတာတွေဟောနေတဲ့တွေ့အရမေအရမတွေဒုက္ခိကလက်မျိုးကိုပြရမှာနော်မနေ့ကလည်းပြခဲ့ပါတယ်တဲ့မနေ့ကပြတာကပဋိဌာန်နဲ့ပြခဲ့ဒီနေ့ဆက်ကပဏာကနဲ့ပြရမယ်တဲ့သဘောမှာတော့အတူတူပါပဲဗန္ဓေကပရိသာဣဒ္ဓဆိုတဲ့ကံသူတော်ကောင်းများဟာတဲ့ဒီဒုက္ခိကဘဝကိုမြင်နေနေနေအရိယာတွေဓမ္မတွေတရားတစ်ချက်မှမမေ့တော့ဘူးဒုက္ခိတာဘုရားရေကိုကျင်ကြရင်ကိုကျင်လာလို့ပြောနေတဲ့ဉာဏ်ကြီးတိုင်းအရိယာတွေဓမ္မကိုဖြင့်မမေ့တော့ဘူး။ဘုရားကြီးပါတယ်ကို။ကိုကျင်ဓမ္မကိုမမေ့တော့ဒုက္ခိတာဘုရားကိုရင်ကျင်နေတဲ့ပုဂ္ဂိုလ်ဥပါအောင်ပါတယ်ကို။အရိယာဓမ္မကမမေ့တော့။ဒါင်္ဂါဆိုတရားဓမ္မတွေအရိယာဓမ္မပေးလိုက်မယ်ခင်ဗျားတို့လောက်ပါ။အရိယာဓမ္မသေချာပေးလိုက်ပါမယ်တဲ့။အရိယာဓမ္မပေးလိုက်လို့ရှင်အရိယာဓမ္မမမေ့လို့ရှင်ဖြင့်ကျွန်တော်တို့ကြက်လောက်သွားမယ်ဒုက္ခိကဘုရားမလာတော့သဘောကျဒုက္ခိကဘုရားမလာစီရင်လို့ရှိရင်အရိယာဓမ္မကိုလုပ်ပါ
ပါလို့ကြာရိယဓမ္မပါပါရိယဓမ္မလေးရမယ်ဆိုတော့အရင်သက်သေးကံလုံးတော့တယ်ဥက္ကမောင်မလုံးတော့ဘူးလားလုံးတော့ပါပါအရိယဓမ္မလေးကလွတ်ပါတယ်လို့တောင်းခံပါတယ်ရှင်မလားဆရာတော်ရေရုံးမှန်ကနေမာနဝဆရင်ရုပ်သာတော်ရေဒီဒေဤတန်တော်သဂူရီတော်ဤတာသောရိကနာမနဇံရေအရိယာဓမ္မေကုသစနံဆိုရယ်အရိယာဓမ္မတို့ကိုတရားမဖြစ်တာမမဲ့တဲ့ပုဂ္ဂိုလ်ဟာဖြင့်ကွာတဲ့လုံလုံချွေရေအေကံရှိပါတယ်။ရှင်းလားဓမ္မလဲ။ဘာနာမဲ့ရင်တော့မလဲ။အရိယာဓမ္မ။အဲ့တော့ဒီဇာတိဓမ္မလေ။ဒီဇာတိဓမ္မကလည်းလွတ်ပါလိမ့်မယ်ဆိုဖြင့်ဒါတွေလည်းကုန်ရက်ပါ။ဟုတ်။ဒါကြောင့်ဘုန်းကြီးဒါလို့ရှိကြောင်း။ဟုတ်။ဒါလို့လို့ရှိရင်ဒီဘက်ကလည်းလာအောင်မလား။မလားတော့ဒီဒုက္ခိကဘုရားမှာလွတ်လို့ရှိရင်ဒီဒုက္ခိကလည်းတော့ဒုက္ခဒုက္ခဓမ္မနာခြင်းဒုက္ခအဲလောကကြီးရဲ့ပြည့်စုံတဲ့အပေဒုက္ခတွေရောဒုက္ခဒုက္ခတွေရောအဲအကုန်လုံးပဲအရိယာဓမ္မေကုသဆန္ဒနဲ့အရိယာဓမ္မေအရိယာဓမ္မနဲ့ကုသဆန္ဒတရားရှင်းတာနတ်ဘုံရဲ့ဇန်တိမမေ့ကြပါနဲ့တောင်းလာတဲ့အရိယာဓမ္မမမေ့တဲ့ပုဂ္ဂိုလ်ပါတဲ့ဒုက္ခိကဘုရားမှလက်တယ်ဘုရားဓမ္မတွေပါတယ်ဘာမမေ့တဲ့ပုဂ္ဂိုလ်အရိယာဓမ္မဆိုတာခင်ဗျားတို့မှတ်လိုက်အရိယာဆိုတာကပရဗန္ဒရာဂနာယာရိယရှိအောင်လို့မထွက်ကြဘူးလေသူပါလားကောင်းပြီအရိယာရှိအောင်ဆိုတာဒါကကွာလို့သူတို့အမေကအရိယာအမေသူတို့ခေကအရိယာဖေသူတို့ဒါကြောင့်အရိယာဖြစ်တာလို့ဒီလိုမရှိဘူးဘုရားဆောင်မှာဒီလိုမှာဘုရားမှာဖြစ်စင်မှာမရှိဘူးဟုတ်ပါ့ကြီးမရှိပါဘူးမရှိတော့ကသူ့ဘေကအရိယာဟုတ်လားသူ့ဘေကအရိယာသူကမေးလို့သူတို့အရိယာဖြစ်ရကြတယ်ဒီလိုမရှိပါဘူးအရိယာဘယ်တော့တွေ့ရတော့ဟောဒီဉာဏ်နာနေတဲ့တရားဓမ္မတွေကအရိယာဖြစ်ရဟုတ်ရှင်းမလားဘယ်လိုဖြစ်ရလဲဉာဏ်နာဩတရားဓမ္မတွေအရိယာကမေးလို့အရိယာဖြစ်တာမဟုတ်ပါဘူးပုရိသန်နာမည်ပြောက်လို့ရှင်းတယ်အရိယာနာမည်ရက်တာပဲသဘောကျလားအဲ့ဒါအရိယာဓမ္မကိုမမေ့ရင်သူ့အရိယာဆိုဟုတ်လားတော်ကြအရိယာဓမ္မမနေရင်မမိပါဘူးအရိယာကိုဆွေးကြကြပါကောင်းပါချင်းတရားဓမ္မတို့အရိယာဓမ္မမနေရင်ပါတဲ့အရိယာဆိုရတော့မယ်လို့ဆိုရင်အင်းမကအားတဲ့ဆရာကောင်းပေါ့ဗျာအရိယာဓမ္မမနေလို့ရှင်အရိယာဓမ္မအရိယာဓမ္မနဲ့ကုသစံတရားမရှိတာနောက်နေရင်မနေကုန်ဒီဟိုတစ်ဘက်ကဒီကရတ္တရှင်ရောရကလာပါတော့နာသောဆန်းပြီးဘောရမတို့စိတ်ကြက်ကြောက်ရတာမရှိရတော့ဘူးဒုက္ခကတော့လက်သွားပြီ။ကျောင်းသားချင်းဓမ္မတို့ဒါရှင်များတို့တဏ္ဍာရှိလို့လို့အရိယဓမ္မရှိလို့ကောင်းပြီ။အရိယဓမ္မရှိလို့လည်းဆိုတော့ဓမ္မတွေခွန်ကြီးအရိယဓမ္မဖြစ်အောင်ဓမ္မတွေတဏ္ဍာမှာပဲကြောင်းပြီးတော့မယ်။ဒါထူးတယ်လည်းနားထောင်ရတော့မှာ။ခင်ဗျားတို့တဏ္ဍာရှိတဲ့ဓမ္မသူ့ဘုံဓမ္မပုရိသန်တရားတွေရှိတယ်။ဆယ်ဆယ်ချင်းနေပြီးပုရိသန်စိတ်တွေရှိတယ်။အဲ့ဒါကိုယနေ့အရိယဓမ္မဖြစ်အောင်အရိယစိတ်ဖြစ်အောင်ကြောင်းပေးရမှာပဲ။ဒီကောင်ယနေ့ဘာလို့အောင်ပုရိသန်စိတ်ကိုပုရိသန်စိတ်ကိုအရိယစိတ်ဖြစ်အောင်ကြောင်းပေးလိုက်လို့ရှင်သူအရိယဖြစ်တော့မှာဗရိယဖြစ်ရင်လက်ထားတယ်။အရိယဖြစ်လို့ရှင်ဒုက္ခိတာဟုတ်လားဒီဒုက္ခိတာ၅မျိုးပဲနဲ့ကော။လက်မယ်လို့ဆိုရင်အတ္တကြသံပါဒီကိစ္စရကိုရတယ်ဟောတဲ့တရားမှုခင်ဗျားတို့ကအမှန်တမ်းဘုန်းကြီးတို့ကယုံစင်ပေါ်ချပြီးဟောပါတယ်အရိယာဓမ္မကမမဲ့လို့ရှင်းပြအရိယာပါပဲကွာတပည့်ကြကြအရိယာဓမ္မမမဲ့အရိယာဒါကြောင့်ခဏကစကားရှိခဲ့အရိယာမျိုးဆရာမျိုးလို့အရိယာဖြစ်တာမဟုတ်ဘူးဆရာတော်များများလို့ဆိုရင်ညှိပြီးလုပ်ရလို့ရှင်အရိယာဖြစ်တာအရိယာဖြစ်ရင်ဒါတွေကုန်လက်တာတပည့်ကြဟုတ်ဒါလိုကုန်လက်သွားတယ်ဆိုတော့ကစွတ်တည်းကြားလိုက်ဆိုလို့ရှိရင်ဖြင့်ဒါရင်ရှိမှာပဲလေးပါးကလာမှာဘူးမှန်ပါဘူးဒီခန္ဓာဒီခန္ဓာဒီခန္ဓာတွေပဲရှိနေမယ်ဆိုရင်ပဲလေးပါးသွားအောင်မှာပေါ့မှန်ပါဘူးဟုတ်ကဲ့ဒီခန္ဓာရောကုစွတ်တည်းကြားလိုက်ဆိုလို့ရှိရင်ဖြင့်ဒီခန္ဓာတွေရှိမသွားရအောင်ယခုလက်ရှိခန္ဓာထဲမှာပဲအရိယာဖြစ်အောင်လုပ်လိုက်တော့မယ်အရိယာစိတ်မွေးလိုက်တော့မယ်ဆိုလို့ရှိရင်ဖြင့်စွတ်လေးရှိသေးကြတယ်ဒါဒီမှာမနေ့ကပြောခဲ့တယ်ပဲရမှုတွေမှာရောလွတ်တယ်ဆိုရင်ယနေ့ကတရားမှာတရားဓမ္မတို့အရိယာစိတ်ကျွမ်းလာဆိုတာဘယ်ဆက်ကြည့်တော့ဟောဒုက္ခနာဒီနေ့ဆရာဘုန်းကြီးဘာလို့မှာပါလဲမလို့ဆိုတော့သိပလားသိပါဘူးသူကဘာလို့မှာတယ်အရိယာစိတ်ကျွမ်းလာမှာပဲအရိယာစိတ်ကျွမ်းလာခြင်းသူတို့ကိုဘယ်ပုဂ္ဂိုလ်လဲဆိုမလို့ဆိုဖြင့်အရိယာစိတ်မမေ့ဝမ်းနေရင်ဒီချိန်အရိယာပုဂ္ဂိုလ်ပဲထွားမှာပဲအရိယာဓမ္မေကုသသနံလို့ဆိုထားတော့တရားဓမ္မတို့
သူရှိတာဒါလေးကိုမှတ်လိုက်အောင်။ဩော်ဒီနေ့ရိယာစိတ်သွန်းမှာပဲ။ရိယာစိတ်ဆိုတာဘယ်စိတ်သွန်းမင်းတို့လဲလာတယ်အရိယာစိတ်ဆိုတာဘယ်စိတ်တုံဖြာအရိယာဓမ္မလားရှင်ဘုရားတို့ကနားနဲ့တဲ့ပုဂ္ဂိုလ်မဟုတ်ဘုရားတော်မူတော်ကိုမွေနောက်ပြီးသွားနိုင်တဲ့ပုဂ္ဂိုလ်မဟုတ်အရိယာတို့ကဲကျင်းနေတာတော့ရှင်းတတ်ပါတယ်အရိယာစိတ်ဆိုတာဘယ်စိတ်တုံလို့မေးတဲ့အခါကျတော့ဥပါဒာနေဘယံဒိဋ္ဌဝါလို့ဟောလိုက်ဥပါဒာဥပါဒာဆိုတဲ့ဥပါဒာဆိုတဲ့တရားကိုမလာဥပါဒာဆိုတဲ့တရားလာလို့ရှင်ပြိဿနာပဲလို့မှတ်လိုက်ဘုမလာနေနိုင်တဲ့ပုဂ္ဂိုလ်မလာအောင်အထုတ်နေတဲ့ပုဂ္ဂိုလ်အရိယာရှင်းလားတော်တော်သဘောပါတော့အရိယာသမေဘယံဒိဋ္ဌိဥပါဒံကိုဘယံဒိဋ္ဌိဥပါဒံဆိုတဲ့တရားမလာအောင်ခမားတော့နေနိုင်လို့ရှိရင်အဲ့ဒီမလာအောင်တားနေနိုင်တဲ့စိတ်ဟာအရိယာစိတ်ရှင်းလားဘာရလဲမရဓမ္မလားဥပါဒံတရားမလာအောင်ဆိုတော့ခမားတို့ဘုံဘဝလိုချင်တဲ့စိတ်ကိုတခါလေပြောက်သွားအောင်ဟောတဲ့ဆရာဘုန်းကြီးကဟောထားတယ်ဒုက္ခိတဆူတောင်းတာဒါတောင်းငါဒါလေးရမယ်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 မရကြဘူးလားတခါတခုရအောင်ကုန်ရမှာပဲဟုတ်ပါအဲ့တော့ကိုအဘိဓမ္မာဥပါဒံနဲ့ဘဝံဒိဋ္ဌိကဥပါဒံဟာဘေးကနေနေတာလို့ခင်ဗျားတို့သိရဥပါဒံနဲ့ဘဝံဒိဋ္ဌိကဒါကြောင့်ဘေးကနေတော့ဥပါဒံရှိရင်ဘေးကနေတဲ့တုံးလို့မဲလို့ရှိရင်ခြင်းနဲ့ဇာတိမရဏတံပေါ်ရတဲ့ဇာတိနဲ့မရဏလာမယ်ကွာဥပါဒံကမင်းတို့လက်ခံရင်ဇာတိနဲ့မရဏလာမယ်ဟောရလာမယ်ဒါလာမယ်လေအလကားတွေကပြောဖို့မလိုဘူးတဲ့ရင်းမိကြဘူးအတော်ကြီးကြီးရတာဓမ္မလို့ဒီနေ့တရားအမှန်တန်ကြီးကြီးရတရားပါပဲတဲ့ဒါနေတာဖြင့်ကျွမ်းတော်မယ်ဓမ္မလို့ခင်ဗျားတို့သန္တမာရိယာစိတ်ကျွမ်းတော်မယ်ဆိုတာကိုပြဋိဌာန်းပါနော်အရိယာစိတ်ကလည်းခင်ဗျားတို့အိမ်ကြမှာရှုရှုခုနေပဲခန္ဓာကိုယ်လှည့်ရှုရှုဓာရိယာစိတ်ဝင်လာလိမ့်မယ်။ဒါနဲ့ပြင်ဓမ္မတို့ဥပါဒာနဲ့ဘယံဒိဋ္ဌိကဥပါဒာဟာဘေးပြင်တာပဲဥပါဒံတော့အလားမခံဘူး။ဥပါဒံတော့အလားမခံဘူးဆိုတဲ့စိတ်ကိုခင်ဗျားတို့မွေးရမယ်နော်။ဒါနဲ့ပြင်ဒီကဝေဒနာထားဆရာဓမ္မတို့ဒီကတဏှာထားဟုတ်လား။ဒီကဘာထားမလဲ။ဥပါဒေဟုတ်တဟုတန်ကြရတယ်ဗျာဓမ္မတတိယပါတော့ဝေနာတွေကဒီကသူ့မလာအောင်လုပ်နိုင်လို့ရှိတယ်ဗျာဓမ္မတို့သူ့မလာရင်လည်းမလာအောင်လုပ်နိုင်တဲ့စိတ်ခင်ဗျားတို့ကဏ္ဍမှာရှိသေးလို့ပြင်ဆရာဘုန်းကြီးကအဲ့ဒါပြောထားတဲ့ရှင်သူလာတာသိရလားမလာအောင်ခင်ဗျားတို့ကဏ္ဍမလာအောင်တားနိုင်တဲ့စိတ်ဘာစိတ်ခေါ်ကြအရိယာစိတ်ဖြစ်ရမယ်ဩဒါဆိုဆရာကငါးပေါင်းတွေ့တဲ့အခါကျတော့အရိယာဆိုတာဘယ်လိမ့်ပါလွတ်တာကိုဆိုတယ်ဟုတ်လားသဘောကြောင်အရိယာဆရာဘာလဲအပင်လေးကလွတ်တာကိုဆိုသဖြင့်ဩဒီနေ့ဒေဝဒူတာတော်မှာကိုရော်တိုင်းဒီပါဠိတော်ကြီးဟောပိတ္တကာသာထားတော့ဥပါဒံနဲ့ဘယံဒိဋ္ဌိကဇာတိမရဏတံပေါ်ရောဥပါဒံကြောင့်ဇာတိနဲ့မရဏဖြစ်တာဟောဒီဇာတိနဲ့ဟောဒီမရဏဟောဒီဥပါဒံကြောင့်ဖြစ်တာတရားဓမ္မတွေရင်းနေပြီပြုကြောင့်ဖြစ်တယ်ဒီဥပါဒါမရှိလို့ရှင်ဒါလည်းမဖြစ်ဘူးဒါလည်းမဖြစ်ဘူးဆိုတော့ဒီလည်းကကဖြစ်ပြရရှိခဲ့တာတရားဓမ္မဒါကြောင့်ခေါ်ရကငါဆိုရဥပါဒံကိုမလာအောင်တားနိုင်တဲ့စိတ်ကမျိုးဒါနဲ့ကလွတ်တယ်ကွာအတော်ကောင်းတဲ့ပါဠိတော်ကလည်းဆင်မအောင်ပါဥပါဒံတို့အမနာကိုယ်တန်တော်မနာဘုရားကသမတခါဟောတာနော်ဘုရားယူတဲ့ခါဟောတော့ဒီခါပဲဟောတာတရားဓမ္မတို့တရားဓမ္မတို့ကလည်းခွန်ကြီးဒီခါပဲဟောသေးတယ်ဒီကားလည်းဟောပါသေးတယ်။ဒါဖြင့်ဘုရားဓမ္မတို့အခုဥပါဒံမလာအောင်ကြားပြရမယ်။ကြားပြရမယ်။ဥပါဒံမလာအောင်ကြားနိုင်တဲ့စိတ်ရှိနေတဲ့ပုဂ္ဂိုလ်မှာအရိယာဖြစ်တယ်။သဘောကျ။အရိယာစိတ်ဝင်နေပြီ။ဟုတ်။အင်းဒီရှင်ဘုဒ္ဓရှင်ကဆိုတော့အဟောဘူးပဲ။ဥပါဒံကိုတားနိုင်နိုင်တဲ့စိတ်ကသူ့မှာရှိတယ်။ရှိလို့ရှိရင်သူ့အရိယာစိတ်။သဘောကျလား။အော်ဒါချင်းတတိယလိုဒါလည်းမကင်းအောင်နေလိုက်လို့ရှင်းဖြင့်အရိယာစိတ်ကိမကင်းအောင်နေလိုက်လို့ရှင်းဖြင့်ဒါတွေကုန်လို့တည်းဒကာရမတို့ဒုက္ခိတတွေအကုန်မလုပ်ဘူးလားဒါဖြင့်ဒကာရမတို့အတက်ဆရာသိကောင်းပါလားဆိုတော့ဆရာဘုရားကြီးတို့ခမောင်းတို့မနေ့ကလည်းနေတယ်အောင်မလားမနေ့ကလည်းနေမနေ့ကလည်းသူရှေ့တိုင်းကခေါ်တာဒါကနောက်ပိုင်းကိုခေါ်နေတာဒါတော့ဒကာရမတို့အရိယာစိတ်ဖြစ်ခြင်းလို့ရှိရင်သူမလာခြင်းနဲ့ကိုမှန်ပါဘူး။ဒါလေးကိုမှတ်တယ်။
အရိယာဆုံးဖြစ်ခြင်းရပါတော့ဘုရားကမလာငားနိုင်တဲ့စိတ်ခင်ဗျားတို့စိတ်ပါစိတ်ကောင်းအရိယာတမကြတယ်ဘုရားဓမ္မတွေဒီလိုဖုန်းတဲ့ဒီတလုံးတွေဘုရားဓမ္မတွေကပိုင်လိုက်လို့ရှိရင်ဖြင့်အများကြီးကျေနပ်ပါပြီတဲ့ဒီဘုရားဓမ္မတွေယနေ့ဒီပင်လေဒီဒုက္ခဒီဒုက္ခတွေအကုန်လုံးတဲ့အတွက်တရိစ္ဆာန်တွေမရှိဘူးသေကြရမ်းရှိဘူးဆိုတဲ့ဘုကဘုရားဓမ္မတွေပဲရှင်းရပါတော့ဒါနိဗ္ဗာန်ဆိုတာမသေးချာသေးဘူးလားဒါလည်းမရှိဘူးဒါလည်းမရှိဘူးဆိုပရိစ္ဆာန်ဉာဏ်မရှိသေးဘူးရှိဘူးရတပည့်ကြားမလားသူကဒီဘလောက်ဟုတ်တာနော်ဒါရင်ဥပါရံကဘယံဒိဋ္ဌောဥပါရံကဥပါရံတရားနဲ့ဘယံလေးကိုဒိဋ္ဌောမြည်လေဥပါရံဖြစ်တော့ဥပါရံဖြစ်နေဘာဖြစ်တတ်တဲ့တုံးလို့မေးလို့ရှင်တဏှာဥပါရံသူနာပြီးဖြစ်နေဘာဖြစ်တတ်ပါတော့ဇာတိမရဏပံပွေတဲ့ဇာတိနဲ့မရဏသူပြောင်းလို့လည်းမဲသွားတယ်အဲ့ဒီဇာတိနဲ့အဲ့ဒီမရဏကိုသူပြောင်းလို့မဲပြောပါအနုပါရာသူမရဘူးတဲ့သူမပြောင်းလို့တဲ့ဓမ္မတွေအနုပါရာဝိမုတ်သံတိအနုပါရာမဆဲလာနဲ့ဥပါရာမရှိတဲ့ပုဂ္ဂိုလ်ကြီးဝိမုတ်သံတိလွတ်တယ်ဘာလို့ဆိုဇာတိမရဏသင်္ခေဟောတာနဲ့ကကုန်သွားတယ်ကွာဥပါရာမရှိလို့ရှိရင်ဒါနဲ့ကကုန်ဒဂရမရေမိလားဥပါဒံကနေလဲကဏ္ဍလာနေရင်ဒါနဲ့ကနောက်ဆက်ဖြစ်မှာရေမိလားဥပါဒံမရှိတဲ့ပုဂ္ဂိုလ်ဇာတိနဲ့မရဏလွတ်မယ်ဥပါဒံရှိနေဇာတိနဲ့မရဏဖြစ်ရမယ်ဆိုတော့ဒီပါဠိတော်ဟာဥပါဒိတဲကောင်းပါလားကောင်းပါဗေမဏံကောင်းတဲ့ပါဠိတော်ဗေမဏံကောင်းတဲ့ပါဠိတော်ဒဂရမတို့တသက်လုံးမှတခါဟောတာနော်တခါဟောတာဆရာသခင်ကိုရမကြီး45ပါးမှာတခါဟောတာတကူရင်းညီမိဟောတဲ့ဒီကနော်ဒီညာပြောလို့အောင်းမဲ့ပြိကရဓမ္မတွေမင်းနဲ့ဒါရင်ဒါဖြင့်ဒီနှခွန်းနဲ့တဲ့ဓမ္မတွေယနေ့ညာရှင်းရှင်းပြောကြကြဆိုတော့နော်ဥပါဒံရှိလို့ရှိရင်ဇာတိနဲ့မရဏရမယ်ရှင်းမလားဥပါဒံမရှိရင်ဇာတိမရဏမရဘူးဩော်ဒါဖြင့်ဒုက္ခကိုပြလွတ်တာပေါ့ဗျာဒါဒီဒုက္ခဒုက္ခကြီးမဟုတ်လားဒါကြောင့်ဥပါဒံရှိရင်ဒီဒုက္ခတွေကဇာတိနဲ့မရဏရမယ်ဆိုတော့ဒီဟာလည်းတွန်းအောင်မရမှာပါ။အာမင်။ဟုတ်လား။ဥပါဒံမရှိအောင်နေတဲ့ဓမ္မတွေကြလို့ရှိရင်ဖြင့်ဒီဇာတိရောမရဏရောလည်းနေရ။လွတ်သွားတယ်တဲ့။အနုပါဒနုတ်တေဇန်တိဇာတိမရဏသင်္ခေယကိုရ။အနုပါဒဥပါဒံမရှိတဲ့ပုဂ္ဂိုလ်တည်းဒီတဲ့။ဇာတိမရဏသင်္ခေယဇာတိတော့မရဏတော့ကုန်နေညာနုတ်တေဇန်တိဇာတိမရဏတည်းနုတ်တေဇန်တိမဖြစ်ဘူးကွာ။ကျေလုံးမြတ်စွာဘုရားရေကြီးဟောပါဘုရားသူကမှာဒါဘုန်းကြီးရဲ့နော်ပါဠိမဟုတ်ဘူးနော်ဒီကုန်းကြီးရတဲ့ပါဠိလည်းမဟုတ်ဘူးဟုတ်ပါဘူးဓမ္မရာတွေကျင်လို့ရှင်ပဲရှင်ဆိုလာယူဒီပါဠိတော်တွေရှိနော်အဲဒါကြောင့်ဘုရားဓမ္မတို့ဥပါဒံမလောင်တားလို့ရှင်တို့ဟာအရိယာစိတ်ဖြစ်ပြီရှင်းမလားအရိယာစိတ်ဘယ်အခုတုံမျိုးမှမကြောက်နဲ့အကုန်လုံးအကုန်လုံးဒီရှိရင်ဒါတွေဒါတွေမှမလာတော့ပဲဗျာဒုက္ခတွေမှမလာတော့ပဲဒုက္ခနိဗ္ဗာန်လာတော့မှာပေါ့ဇာတိမရဏတွေချုပ်ရတာမလာဘူးလားတာပါဘူးဒါရင်ဒါဖြင့်ဒကာဓမ္မတွေဒီဘက်ကဝေဒနာဒီဘက်ကတဏှာဒီဘက်ကဥပါဒံထားဒါပါပါလိမ့်ဒကာဓမ္မဒါကဒါကဩဒီဥပါဒံမရှိလို့ရှင်ဥပါဒံကိုတားမြင်နိုင်တဲ့ဒကာဓမ္မတွေဖြင့်ဇာတိမရဏပါတယ်ကဘူဝရံကိုမသားနိုင်တဲ့ဓဃာဓမ္မတွေဖြင့်ဇာတိမရဏကိုယ်ပိုင်ပစ္စည်းဖြစ်နေတယ်။ဇနကိုယ်ပိုင်ပစ္စည်းပေချာဖြစ်မှာ။ရှင်းမလား။ဩော်ဒါလေးငလုံးကိုယ်ပဲဓဃာဓမ္မတို့သိသိချာချာဆရာဘုန်းကြီးကရင်းနှီးနှီးပြောနေတယ်နော်။ဘာမှသုတ္တန်တရားတွေတောင်ရှုံနေနဲ့တော့။ဒီဟာလောက်လိုက်လို့ရှင်းဖြင့်အာရုံဓဃာဓမ္မတွေကိစ္စပြီးလို့ပဲ။ကဲရိယာစိတ်ဖြစ်မဖြစ်တွေးကြတော့တဲ့။သဝေဒနာပဲ။တခါတည်းလေခင်ဗျားတို့သာနာမှာဒုက္ခဝေဒနာဆိုတော့ချမ်းသာတာပေါ့မှာဟုတ်ပါဘူးတခါတည်းဒုက္ခဆိုတော့ရှင်းရမှာပါတခါတည်းတော့ကမ္မတကထားတဲ့စိတ်ကလေးတွေကမပေါ်ရဘူးလားဟုတ်ပါဘူးအော်ချမ်းသာတယ်လေတခါတည်းလာပါတယ်ရှင်းရတာဟုတ်ပါဘူးချမ်းသာရှင်းရင်ရှားမှာရှိတဲ့တရားတွေကဟုတ်ပါဘူးဒီကသာပေါ့ဗျာအဲ့ဒါလေးလာတိုင်းလာတိုင်းဒကာဓမ္မတွေကဒီရှားမှာဖြတ်ဖြတ်ပြီးဒီတဏှာဥပါဒါမလာဘဲနဲ့ဒီရှားကဖြတ်ဖြတ်ပြီးဒီရှားကဖြတ်ဖြတ်ပြီးပါတဲ့ဒီရှားကဖြတ်ဖြတ်ပြီးတဲ့အခါကျတော့ရှင်းဒါလေးကိုပေါ်လာအောင်ပေါ်လာနေတာဒါလေးကိုဖြစ်ပြီးပြတဲ့အိဋ္ဌသဘောလေးရှုရှုပေးအိဋ္ဌသဘောလေးရှုရှုပေးဒါလေးနဲ့ရှုပေါ်ရခင်ဗျားတို့ကဏ္ဍမရှုတာကဒါအရှုခန္ဓာကဒါပေါ့ဒါလေးပေါ်ရင်ဒါနဲ့ရှုခင်ဗျားတို့ကဏ္ဍဒုက္ခတွေပေါ်လို့ရှင်ဖြင့်ဒုက္ခတွေလည်းချုပ်သွားရဒါလေးကနောက်ကအစင်တန်းလိုက်ပြီတပတ်ကြဒါလေးကတော့သူခန်းနေမှာတော့မဟုတ်ဘူးသူပေါ်လာတဲ့အခါသူခန်းနေမှာဘယ်နည်းမှမဟုတ်ဘူးဘာလို့လဲတဏ္ဍာထဲမှာ20ပေရနာရဲ့အရိယာစိတ်
ကြည့်တော့အခုကနာဥပါဒါမဆုံးဘူးလားအကျိုးရပါမလားအခုစားပြီးတော့
လာကြပါလိလိုရနေရစိတ်တယ်ဆိုရင်အင်းငါရိယာမရံသူဟာပါလားသူကမှန်ဒီတစ်ပါးပါလေအဲရိယာနဲ့ကြည့်တယ်ဆိုတာနဲ့မင်းတို့ရိယာကမှလားမင်းတို့ကလည်းကြားတဲ့ဇာတိမရဏသင်္ခေဇာတိကမရဏကိုသင်္ခေရဆိုတော့ကုန်တာဇာတိမရဏမိစ္ဆာကုန်မှာဒါကမင်းနဲ့မှန်ပါဆင်းလားမှန်ပါအင်္ဂါဘုရားနာရယ်အရမ်းရယ်အင်္ဂါနာဘုရားမှာလေတဲ့ဒီစားခင်းလေဒီရှေရမားရယ်လိုရင်းညာမှာလိုနေလို့ဒီလိုကြောက်ကြနနာပြောမယ်ဆိုရင်မလိုက်တဲ့နေရာအရမ်းရှိမှာပေါ့မရှိဘူးဒီမဟုတ်ပါလိုနေကြတာနော်အင်းကောင်းတော့အကောင်းကမှာပါလို့ဆိုတော့ဒါရီမင်းတို့ကပြောင်းဟုတ်လားအဲ့ဒါကအရမ်းရယ်ခုတော့ပြောင်းဇာမနာကြောင့်ကျုံနေခြင်းကငါတို့ကကျူးစားပြီးကာလအဲဇာတိမရဏတွေကိုကိုယ်လေတော့တာဆိုရင်အရိယာသိဝမ္မပဲ။ကျမ်းလား။ဘယ်ဆုံးဝင်။အရိယာသိဝမ္မမယ်ဆိုတဲ့ဖြင့်အရိယာသိတာဝမ္မတဲ့နေ့ကြလာပြီဆင်းဖြင့်။ကနာရှုလို့ဥပါဒံရှုလို့ဘဝရှုလို့ဇာတိရှုလို့ဟမ်။အကုန်ရှုလို့ဆက်ပါတော့။အဲ့ဒါကဝမ္မတွေပြည့်ပြောတဲ့တရား။မှန်ပါလား။နေပြောတဲ့တရားပဲ။မှန်ပါလား။တဏ္ဍာရုံခင်ဗျားတို့ဘယ်တော့မှပြောစရာကိုဖြတ်လမ်းမတွေ့။အာသိပါအရိယာသေယောနည်းမြောက်အဲ့တော့ဒီကနာဥပါဒံရဲ့ဆက်ပြီးဒီလိုလိုပြင်းလာတယ်ဒီလိုပြင်းကြလို့လားပြင်းပါဘူးအဲ့တော့ပြီးတော့ဖြင့်အင်းတို့ဒီဒုရကံကောင်းတာမရှိဘူးဒုရကြောင်းကောင်းတာမရှိဘူးတို့ကလူလူလူမြတ်လူကျောင်းပြီးချာဆုံးရခဲ့ချခင်ဗျားတို့နောက်ကြရပါရှိနေနေနောက်ငွေကဘာလဲမှောက်မယ်ဘာလဲတည်တည်တတိရိယာဆိုကြရအောင်လို့ပြီးတာဟုတ်ကဲ့မှာရပါဒီလိုရသေးတယ်ရအောင်လုပ်ပြပါပြီးပါရာဓမဘဒုမငါးဦးတဲ့ရှင်နေမတေရဆေးမဆိုတာဘဒုမမရှိဘူးဟုတ်လားရာမကောက်ကစားတဲ့ပုဂ္ဂိုလ်လေးနီးကောက်ကြည့်အဲ့ဒါဟုတ်လားအလုံးစုံကုန်ပြီလားပြည်ရေးတယ်ဗျာကုန်ရှိကြပါစေခဲ့ရှိပြီရှိနေတယ်ဘာမှမပူပါနဲ့ဘာမှပူပါအရိယာဓမ္မကဝင်အောင်လုပ်ပါရှင်းမလားရှင်းပါလားကျမတို့ကနောက်ကလည်းသံဃာမရှိနဲ့ရှေ့ငါပါပြမှာလုံးနဲ့သံဃာမရှိတော့ဘာမှမဖြစ်ဘူးဒီကရမတွေဒါတွေလွတ်မှာပဲရှင်းလားနောက်ကရေငါ့အရှင်နောက်ကရေဒီအရိယာဓမ္မကဆက်ချလိုက်ပြီနောက်ကလည်းလောက်နေရတာနောက်ကလည်းမလိုက်နိုင်ရှေ့ကဖြစ်မှာလုံးနဲ့မတွေ့နေတယ်ရှေ့ဒါရင်မလာတော့ဒုက္ခလက်မှာပဲကတွေ့ချလိုက်ရှေ့ပါပြမှာလားအင်းနောက်ကရေကဖြစ်သွားတယ်ဆက်ကြတာဟောဒီကံဖြစ်သွားတယ်ဟုတ်လားဟောဒီကံတပည့်ကြနောက်ကံတွေပါသေးကြအဝတိကံဖြစ်တယ်ဆိုတော့ခင်ဗျားတို့ဆရာကြီးပါတဲ့ဓမ္မဒရမှာလာတဲ့မဟုတ်ဆိုကြီးတက်တဲ့လုံးကိုဆိုလို့ကအဝတိကံဖြစ်မှာဖြစ်ဖြစ်ပါဖြစ်ပါသိကြလားသိကြပါသိကြရယ်အင်းတို့ကလာပြောပြီးလူကြီးကတော့ဆောင်းဝန်းများဆိုတော့အဝတိကံဖြစ်မှာဖြစ်ဖြစ်ပါအရိယာဓမ္မရောက်သွားတယ်ဓမ္မတို့အရိယာဇာတိကဇာတိလို့ပြေချာတဲ့ပြည်ကိုယ်ရမြတ်နေလားမင်းတို့ခလုတ်ရဖြစ်လားရတနာကိနေရီယာဆိုကြီးအောင်ဆောက်ဟုတ်လားအရိယာဖြစ်ဇတ်ကိုငါရောက်တဲ့ကလေးကကွာတဲ့ငါကငါတော့မင်းတို့ကမကနာရုံနာတွေလည်းရှိပါတဲ့တယ်ဆိုတာမပြောဘူးလားပြောပါတော့တော်တော်ကြောင့်လက်မပါဘူးလားပြောပါတော့ဒါဖြင့်ဘယ်ရမလဲဒီပါဠိတော်လဲဒီဥပ္ပန္နကပါဠိတော်ဟာလဲဇာတိမရဏတွေကိုကုန်စေတယ်ဆိုတာအရိယာဖြစ်ကျင်းတယ်ဆိုတာကိုချင်းသင်္ကေတချတာဟောဖြစ်ကြပါအရိယာဖြစ်တဲ့ကြောင့်အရိယာစိတ်ကအတိတ်ကအကုသိုလ်ကံတွေကိုလွန်ပြီးတဲ့အကုသိုလ်ကံတွေလည်းအရိယာစိတ်ကြီးပယ်ဖြတ်မှာအနာဂတ်ဒုက္ခတွေကမလာတော့ဘူးတန်းဟုတ်ဘုရားတောင်းအနာဂတ်ဒုက္ခတွေရောမလာတော့တန်းတယ်လွန်ပြီးတာတွေလည်းဘယ်နဲ့ဆက်ချလိုက်တယ်ဆိုရင်တရားဓမ္မတို့ပြည့်ပြည့်ရှားရှားရေးစားပြီးကိုးစားတဲ့အားထားတဲ့အရိယာစိတ်ဟုတ်လားဒါနဲ့ဒါတို့ရှိနေတဲ့ပုဂ္ဂိုလ်ကြတော့ဒီနေ့ရေရေဒီကကနာဖြစ်သွားတယ်ပြက်သွားတယ်မျိုးလုံးလည်းငရတော့မဟုတ်ပါဘူးဒီညာစပယ်လာတယ်ဒီညာပြောက်သွားတယ်လို့ခင်ဗျားတို့ကသိလိုက်ရင်သိတာပါပဲဒါမျိုးလုံးညာမဲ့တရားမဟုတ်ဘူးညာညာမဲ့တရားရှင်းလားအဲ့လိုသိသွားတဲ့ဓမ္မတွေကြာလာတော့ဘာဖြစ်ရှိလို့ဩဒီညာဖြစ်ပြီးညာပြောက်သွားတယ်ဆိုတော့ဘယ်ဖြစ်နေသိတာအရိယာဆုံးကသိလိုက်တဲ့အချိန်မှာဒီကကနာဆုံးလို့ဥပါဒံချုပ်ပြီးခိုးလိုက်ဇာတိဇရာမရဏတွေဘယ်နဲ့လဲအကုန်ကြည့်သွားတော့ဘူးဘုရားကြီးရောတဲ့ဒီစိတ်တတ္တိကသေးကြတာဗျာမဟုတ်ပါဘူးဗျာဘာမှမလာတော့ဘူးအရိယာစိတ်တန်းလိုက်တာခင်ဗျားတို့နေတိုင်းဆရာဘုန်းကြီးပြနေတာအိမ်ကျတော့ပြည့်စုံစိတ်တွေဖြောင်းပြီးဒီကလာဝေနာပေါ်တိုင်းပေါ်တိုင်းဝေနာလည်းမပေါ်တဲ့ကောင်ရှိဘူးချမ်းသာတာလည်း
ဒါကမှလို့ခင်ဗျားတို့ဆိုရင်ပြည့်ပြည့်နဲ့စိတ်ကလေးညမလာဘူး။ဟာ။အဲ့ဒါဝေဒနာ။မှန်ပါဗျာ။အဲ့ဒါဝေဒနာ။ဟုတ်ပါဗျာ။ရှင်းလား။ပြင်းပြင်းနဲ့ဆိုရတာကလည်း။အဲ့ဒါပြင်းပြင်းနဲ့လည်းလည်းပြင်းလာရှိသေးလားမရှိသေးလားဒီမှာနဲ့တို့။မှန်ပါဗျာ။ဒါကြောင့်ကနေလေမရှိဘူးဆိုရင်လည်းဒါဒုက္ခဝေဒနာချုပ်တာပဲမှန်ပါလားဒုက္ခဝေဒနာဖြစ်ပြီးချုပ်ရတော့မရှိဘူးလို့ပြီးတော့စိတ်ပါစိတ်ကမရှိဘူးအဲ့ဒါစိတ်ကြီးရတယ်ဘာကြရလားမကရိုးနေတယ်ဒီမှာနာရိယာပဲကြောက်ကြတာအရိယာတွေကုလားဆန္ဒနဲ့ဘုရားကဟောတာပြန်တော့ဒါကြောင့်အရိယာစိတ်ဝင်လိုက်နေတဲ့ကံတွေကဘာရမလို့ဝေဒနာတဏှာဥပါဒံဆိုတဲ့ပြည့်စင်ကြီးပြက်သွားမပြတ်ဘူးပြတ်ဘူးဘုရားနာလို့ပြက်အရိယာစိတ်ဝင်လာလို့ပြက်ပြက်သွားပြီဆိုတော့ရှင်ခင်ဗျားတို့ကဥပါဒါရှိမှသာရင်တဏှာဥပါဒါရှိမှနောက်ဘဝဆက်မှာကိုဗျာဟုတ်ပြီလားတဏှာဥပါဒါမရှိတဲ့ပုဂ္ဂိုလ်ကဘဝဆုံးသွားတယ်ဆိုတော့ဘဝဆိုတာဒုက္ခသစ္စာတွေနော်အဲ့ဒါကိုဆုံးသွားဦးလားအဲဆုံးသွားတယ်ဆိုတော့ကောဩဘယ်နဲ့ကြောင့်ဆုံးလာလိမ့်မလဲလို့ဆိုတာဥက္ကမောင်ကြီးပြောကြတာဒီကဘယ်လိုလဲအိုးရဲ့ဆက်ကဒါကြောင့်ဓမ္မတို့ဆရာကောင်းတော်ရောက်တဲ့နိမိတ်ပြီးလုံမှရတယ်။ဘာလို့လဲ။ပြည့်ရဲ့ဆက်ကလုံလုံနဲ့ရောက်လာတာမဟုတ်ဘူးမှန်ပါဗျာ။ရှင်းမလား။ရှင်းပါဘူး။ဟောဘယ်လိုရောက်တာပါလဲ။လုံမှရတယ်။တကူလို့ရနေရတယ်သူ့ရဲ့နိမိတ်ကိုနိမိတ်ပါဆက်။အဲ့ဒါဘုရားရဲ့အိစ္ဆာနားရတဲ့ကလေးကရှားကြီးကိုပြန်လာတာ။ဆရာတော်ကလည်းနားလည်ရတာ။မလဲဘူးတစ်ခါတစ်ခါလေးကြားတော့ဘုရားကရက်နေတယ်နဲ့လေ။ဒါလည်းနားမလဲသေးဘူးပဲ။ဘာလို့နားမလဲလဲဆိုရတော့ဘုရားမချသေး။ဘယ်တော့ဘုရားမချသေးလို့ရှင်းတဲ့ဒကာတော်ကဘယ်နာမမပြတ်နိုင်ဘူးဆိုတော့သုံးလေးတခြား။ပြတ်ပေါ်ရလား။ဒါရင်ဒါကြောင့်ဒကာတော်ကဒီနေ့ကသေးရမှာပြန်အပ်တဲ့ဆရာတက်ကောင်းပါလား။နမားတဲ့ဆရာကောင်း။ဟုတ်ပါဘူး။ဒါကြောင့်ခင်ဗျားတို့ကိုယ်ကအားထားရတွေ့ပလား။ဘာပြုတ်ပါလဲ။ဩအရိယာရှိကလေးမပြားမပြတ်သွန်းသွန်းပေးမပြောကြသွန်းသွန်းလေးပါဒကာရမတို့ဒီဝင်ပါလို့ရမှာအရိယာရှိခိုးမပြောပါဘူးမပြောသွန်းတဲ့ခါကျတော့ဥပါဒဏ်ကြီးချုပ်နေတာပဲတဏှာချုပ်ဥပါဒဏ်ချုပ်တဏှာချုပ်အရိယာချုပ်ရာတိုင်းရာတိုင်းဒကာရမတို့ဘယ်နဲ့ဆုံးလဲတဏှာချုပ်ဒါကြောင့်ဥပါဒဏ်ကြီးဘယ်ဟန်ဒိဋ္ဌိလားဆိုတော့ဥပါဒဏ်ဘယ်မှန်းပြီလို့ခင်ဗျားတို့ဥပါဒဏ်အလားမခံနဲ့ဘာကြောက်ဥပါဒဏ်ကြီးဘယ်ဟန်ဒိဋ္ဌိလားဆိုတော့ဥပါဒဏ်ကြီးဘာကြောက်ဒီလိုစိတ်ကြမ်းတဲ့ပုဂ္ဂိုလ်ဥပါဒဏ်ဘယ်လိုဆုံးလဲဒီစိတ်ကြမ်းနေတာလားအဘိဓမ္မာဟုတ်ကဲ့ဗျာ။ဟောလာဥပါဒကရမတို့အမှန်တာဟုတ်ပါရဲ့။ဥပါဒာန်ဒီကတရားကရှိနေမယ်ဆိုလို့ချင်းလေဇာတိမရဏတံပိုးရဲ့ဇာတိမရဏဖြစ်နေဥပါဥပါဒာန်ရှိရင်ပါရဲ့။အနုပါဒာဝိမုတ်စံဒီဇာတိမရဏသင်္ခေ။ဟုတ်ပါအနုပါဒာဆွဲရမ်းရှိတဲ့ပုဂ္ဂိုလ်တို့ဒီဟုတ်လား။အနုပိဒံဒီအနုပါဒာအနုပါဒာဥပါဒာန်မဟုတ်တဲ့တရားတွေလောကဉာဏ်ဒီခြေလဲဖြစ်ပါဘူးမဖြစ်လို့ရှိရင်ဘယ်ဘာဖြစ်မလဲဆိုတော့ဇာတိမရဏကာယေတဲ့ဇာတိနဲ့မရဏကုံမှာပဲကြတယ်ဥပါဒနာချုပ်ပြီးဇာတိမရဏကုံတာပဲရင်းကြလားဥပါဒနာဆိုရင်ပါလေအဲဒါရင်းတယ်ဓမ္မရယ်ဒီကကုံနေပြောတယ်မဖြစ်ရအလုံးကျင်းပြီးမှကုံမှန်းတည်တယ်ဓမ္မဟုတ်လားဘယ်ရကုံနေရတာလားဥပါဒနာလာလို့နေကုံနေဆိုဘယ်လိုလုပ်ရမှာလဲဟောဒီလိုဖြစ်လို့ရှိမှကုံနေဒါကနေ့ဆက်ပြီးဟာရင်းရလားအင်းရှိကချမ်းသာတယ်လို့လာတယ်ချမ်းသာတဲ့စိတ်ကလေးလာတယ်ဘာလို့လဲစိတ်ချင်းရှင်းရလို့ကြာစီမတဲ့ရမ်းနဲ့အဲ့ဒီရှင်းရတဲ့စိတ်ကလေးဘာလို့လဲဒီလိုရှိလို့အကမ္မကတော့မကြောက်နိုင်လို့ဆိုရင်တော့ငါကမေ့နေနဲ့ကမ္မကရောစိတ်ဘုရားကောင်းနေတယ်အဲ့ဒီကမ္မကလည်းဘယ်ရောက်ပါလိမ့်တွေ့မဟုတ်လားကမ္မကလည်းအဖြစ်ပြည့်ကြတာမဟုတ်လားဒါဖြင့်ကမ္မကလည်းဖြစ်ပြဲသူကအရိယာမေဘုရားကမ္မတကားပါရောဘုရားအေးရောက်ရတာလေးရောဒီကောအေးဝင်လာတာလေးရောဘုရားရောအေးရမယ်ဒီလိုကနေလိုက်တော့သူကဖြစ်ပြတာဖြစ်တော့တယ်ဒကာရမတို့သူကအရိယာမဖြစ်ပြီးဒကာလာနေတော့ဒီမှာဥပါဒံတော့ဥပါဒီတွေကဘယ်လိုစဉ်းစားအောင်မလဲဟုတ်ပါဘူးဖြစ်ပါတော့စိတ်သာပြီဆိုတော့ပြန်ပါကြလားပြန်ပါတော့ဒကာရောအေးဒါကအရိယာစိတ်ဆရာဘုန်းကြီးတွင်ပေတယ်ယနေ့တေဖို့တံပါလားအမနာဖို့တံပါလားအရိယာစိတ်တွင်တခြားကငါလာရမှာလားအောင်းမယ်နေယခုဒီမှာဘုရားကိုအပြည့်ကလေးနဲ့ဖြစ်ပြီးဒီကလာနေတော့ဒီမှာဥရဒံတို့ဥရစီတွေကဘယ်လိုစဉ်းစားအောင်မလဲဟုတ်ပါဘူးဟုတ်ပါဘူးစိတ်သာပြီဆိုတော့သိကြကြလားသိကြတော့ဩဒါကအရိယာစိတ်ဆရာဘုန်းကြီးတွင်ပေတယ်ယနေ့တေဖို့တံပါလားအမနာဖို့တံပါလား
အရိယာစိတ်ကိုတခြားကနေလာရမှာလားအောင်းမင်းလည်းယခုဒီမှာဒိဋ္ဌိကိုအပြက်ကလေးနဲ့ဉာဏ်ရှိနိုင်တဲ့ဖြစ်ပြီးပြက်သွားတယ်လို့နောက်ကအသိဉာဏ်ပင်လည်းအရိယာစိတ်ပါလားနောက်ကဒီလေးပါဆိုကြဟောအရိယာစိတ်ကခဲရမှာလားမခဲရမှာဘူးတဲ့ဒါကြောင့်ဘုလိုဝင်လာတော့ပြန်ဒါခရီးမှမတွေ့ဘူးတဲ့အရိယာစိတ်ကိုဆရာမားဆိုနေပြီးပြီးကာလကလျာဏမိတ်ကမွေးရတဲ့ပုဂ္ဂိုလ်တို့ဖြင့်အရိယာစိတ်ရမယ်တဲ့ဒါကြောင့်ပုပ္ပဝါရိယာသာကောလာပါဠိကဟောကြကြလားကောဒီကဝါရိယာသာကောဆိုတော့အကျောင်းရှင်ရှိတဲ့ဝိရိယသာကောကိုဟောရည်အရိယာစိတ်လာတာနောက်လာဘူးမလာဘူးတဲ့ဓမ္မတို့သူကပြောလိုက်တာဟမ်အဲမနံပေါ်ပါလေဒီကအမနံပေါ်လို့နဲ့ဒီကဒီဝိဇ္ဇာတို့ဥရိပါဏနာပါဠိကနောအမတံကရမေဒီခရတ္တိမတခါရာဟောတော်ဓမ္မတို့အမနံရေးကြည့်တဲ့ဒီကခင်ဗျားတို့အတွက်မှာရှင်အဖို့တန်ဆုံးပဲလို့သုံးဖြည့်ဆိုင်တာမကြင်ရဘူးဒီလိုလုပ်ပါလားဗာသိဖြစ်တယ်တကယ်ရဆိုးဆိုးလာလို့ဒါလည်းကပုံမှန်တယ်လို့ဟောဆိုင်ဇာတိမရဏပါလေကောအင်းဒီရဆိုးဆိုးလာရှိလို့ရှိရင်ဇာတိမရဏကုံမှန်မယ်ဆိုတော့ဩတဲ့ဒီကားလို့ဆိုရင်နောက်ဒုက္ခဖြင့်ကျုပ်ပေဖို့ဟဲ့လုပ်ပေဖို့ဟဲ့လို့မဆွနိုင်ဘူးလားဆွနိုင်ပါဘူးဒါရီရဆိုးတတိယသိကြလားလေအဲ့ဒါကိုမသိကြဘူးဘယ်ရမလို့တားရှင်းနေတာနော်အခုသိစားပြီလားတဲ့ခါကြလို့ရှင်ရှင်ဒါဒီလောက်ဟာလုကောင်းတယ်တို့ဒီကားလို့ရှင်အပန်းကင်းမိတ်ဆွေကကလျာဏမိတ်ကလဲနေလို့ကတော့ထက်တန်းကြကြရှင်ဒါတရုံးနဲ့ကိစ္စပြီးတာပဲဆိုတာပေါ်ကြဒီတရုံးနဲ့ကိစ္စပြီးတာပဲအခုကမေကုလေခဏငါလေးဒီလိုလေးကမပြရှိရမှာဟုတ်ဗျာဟုတ်ပြီလားအဲ့ဒါကိုဒီကားရမလို့အမှန်ကန်ကြရတဲ့ဘုရားချုပ်ပြီးကြတာမေတော့ကသမင်းမစားလို့နတ်တွေတာကိစ္စမရှိပါဘူးဒါလည်းမတွေ့လည်းမသိကြောက်ရတော့ဟုတ်ပါဘူးခင်ဗျာသမင်းမစားကနတ်တွေကမှဘာမှမလျှောက်ပါနဲ့တဲ့ဒကာရမတို့အဲ့ငရေကြတော့ဒီသမင်းဆိုတာဘယ်လိုပြောမှာမဟုတ်ဘူးမတွေ့လာတော့ပြောတယ်ဆိုတော့သူ့ဥစ္စာကိုဟောတန်ဒေနာနာရေနဲ့ဆွဲပြီးကြတာဘာမှမလုပ်ဘူးလို့လည်းသမင်းစားတာမဟုတ်ပါဘူးအဲ့ဒါဘာမှကြောက်ရမရှိပါဘူးဒီအရိယာရမတွေဘဝကမရောက်လိုက်တာကြောက်ရအောင်လုပ်ပြီဘောရလားဟောဝင်းနဲ့ကျင့်납ပလားကဲတော့ဘုရားအနိဗ္ဗာန်ဟုတ်လားဥပ္ပိသံဒီဇာတိမရဏသင်္ခေတဲ့မဆွဲတော့ကနာဥပါဒါမရှိတဲ့ပုဂ္ဂိုလ်ဇာတိမရဏတွေကုံညာကိုသိသိချာချာရောက်တယ်လို့ဆိုတော့ဘုရားပြောတာဟုတ်ပါဘူး။ဘယ်လိုသိရှိတဲ့ပုဂ္ဂိုလ်မှာအဲဒီကဆိုအရိယာဓမ္မကုသိုလ်ကံဆိုင်အရိယာဓမ္မကိုနှလုံးသွင်းနေလို့ရှိရင်ဒါအရိယာစိတ်ကမှတ်ပြီးတော့သဘောကျလား။မှန်ပါဘူး။ကာမေဘာဖြစ်နေတာဓမ္မကိုဥပက္ခနာကိုရှိတဲ့ကြား။ရှိတာရှိတာ။ဒီပါဘူးလို့ဥပက္ခနာရှိပြီ။ဒီကံဆောင်တာလေးဘာနဲ့ဘာလို့ရမလဲ။ရှားကိုယ်ကဆောင်တယ်ဆောင်တာစိတ်ဆိုးကဆောင်တယ်ဆောင်တာဆောင်တာလေးကဆောင်တာပြီးဖြစ်ပြီးပြတ်သွားတာလို့နောက်ကအရိယာစိတ်ကိုမရှိ။ဘောကြရပါဘုရားကိုဆင်းရဲတဲ့ဆင်းရဲကိုယ်ကမဆင်းရဲလို့ကိုကြည့်ရှိလိုက်ပြီးကြတာလည်းလည်းဒါရှင်ဆင်းရဲတာမဟုတ်ဘူးဖြစ်ပြီးပြတ်သွားတာပဲလေအရိယာဆင်းရဲကြည့်မကြည့်ကြဘူးလားတောင်းတာကဘာရမလို့ဒုက္ခလည်းပေါ်လာရှိဒုက္ခပေါ်လာတော့ဒီကပေါ်လာတော့အဲ့ဒီရှုပ်သွားဒီကကရှုပ်တဏှာဥပါဒါကုန်ဆုံးတဏှာဥပါဒါဆိုတော့ဘာရမလို့အမိနေတော့အဲ့ဒီကကနာကြီးကလည်းဥပါဒံခေါ်တာပဲအဲ့တော့ဒီကရားကညာဥပါဒံကိုအဓိကထားဟောတယ်။ဒါကြောင့်ဝါရဏကဒီလိုဆိုနေလာရောဘုရင်ဆုံးတော့ဥပါဒံထိုက်တော့ဝေကုဏကလည်းဘောရရကနာကြီးတွေကသူကလာလို့ရအဲ့ဒါကြောင့်ဒီလောက်ကလည်းဥစ္စာတွေဟာရေကောင်းလို့ဖြတ်တော့ဒီကဟိုတော့ပြန်လို့ရပါဒါကြဲ၆ပြည့်သရံဒီကာလမသွားရဘူးလားဟုတ်ပါဘူး။အင်းတင်းရကြပါလားအမှန်ကြောက်ပါလားဆိုတော့ဦးဝင်းတို့ပေါ်လားပေါ်ပါဘူး။ဒီအောင်မြင်ရကြရဲ့လောကီယလောကနောအားလုံးကဘာမှလည်းဘယ်လိုဖြစ်ကြလဲ။ဒါကြာလက်လိုက်ပြီးတော့ကြံရတဲ့ခင်ဗျားတို့ဘာဖြစ်ဖြစ်တော့ဒီကအရိယာကိုဖြစ်နေတဲ့ကောင်တွေကဘာကုန်တယ်။အဲအဲ့ဒါဘာလို့ဒါတော့ဒါကဇာတိမရဏကိုဘာဓမ္မလို့အရိယာစိတ်ရှိတဲ့ငါတို့ကလည်းပါရောဟောဇာတိဆိုတဲ့ဒုက္ခတည်းမရဏဆိုတာဟောဒုက္ခကုန်တဲ့ဒကာရမတို့ဒုက္ခကုန်တဲ့ဒုက္ခကုန်တဲ့ဒုက္ခကုန်ခြင်းတဲ့တရားကြီးကိုယ်အောင်လုံးနိုင်တဲ့တရားကြီးအရိယာဓမ္မကုဒါသနာမဲ့တဲ့ကုဒါသနာတရားနဲ့ရှင်းတာအရိယာဓမ္မ၌နတ်ဘုံရဲ့ဇာတိမမို့ပါနဲ့
မင်းမမေးဘဲနဲ့ဒါလေးကအချိန်ကတည်းကကျိုးစားကျိုးစားပြီးတကယ်လားနေလိုက်လို့ရှိရင်ဖြင့်ဘာမှမကြောက်နဲ့ဆိုတော့ဘုရားရဲကတောင်းခံတယ်နော်နေရကံပြပြီးတော့မှနေရကံငါတော်ဟုတ်ဘုရားကနေရကံငါပြရတဲ့မရိယာအရိယာကိုအရိယာကိုဆိုတော့ကမရှိရင်တော့မဖြစ်ဘူးပြန်ပါမရှိရင်တော့မဖြစ်ဘူးကျန်ရတဲ့နေကစိတ်တောင်းလုံနေတာမဖြစ်ဘူးရှင်းမှာလည်းရှင်းမယ်သူဖြစ်ပြကမမြင်နိုင်တဲ့ဒီဖြစ်ပြမြင်တဲ့အရိယာမေတ္တာစိတ်ကဖြစ်မှာဖြစ်မှာဖြစ်ပြမရှိတဲ့ဖြစ်ပြရှိတဲ့အရိယာမေတ္တာလာနိုင်မလားမလာနိုင်လို့ကအရိယာစိတ်ဆိုတာအလုံးလို့ယူရတဲ့စိတ်ဒါကတော့ဘယ်နဲ့ပြောကြအလုံးလို့ယူရတဲ့စိတ်ကိုခင်ဗျားတို့အလုံးလို့ပဲယူကြပါနော်အလုံးလုံးညီရမစိတ်ကိုဘယ်လိုမှမရှိဘူး။ဟုတ်ကဲ့။အင်းကြောက်လို့ရှိရင်ဖြင့်မမေ့ကြပါနဲ့။နာယူဖြစ်စေဟုတ်လား။ဒါနာယူဖြစ်စေကိုအရိယာဖြစ်နိုင်ကြလား။ခင်ဗျားတို့ကိုယ်တုကကိုယ်သိနေတာပဲ။အရိယာဖြစ်နိုင်ကြလား။အရိယာစိတ်ခဏခဏပေါ်နေလေ။ခင်ဗျားတို့ကဏ္ဍကိုယ်တုကကိုယ်သိနေလေ။ဟုတ်ကဲ့။အဲ့တော့ကိုယ်တုကကိုယ်သိနေလို့ကကိုယ်မရှုပ်နေတဲ့အစားကိုတကယ်ဒီလိုဖြစ်လာဖြင့်ကျသာပြင်းလေးကလေးဆိုရှုပ်နေရှုပ်နေမှာလားဟုတ်လားကိုယ်ရင်ရှုပ်နေတဲ့ဒီစိတ်ကိုမနေနာလို့ရလို့ရှိရင်ရှင်းရှင်းပြန်ပြန်သွားလို့ရှိရင်ဒီကနောက်လဲကြာတော့ကမလာတော့ပါလာကြမလို့ရအဲ့ဒါဒီမှာကိုယ်ကံတိုင်းရှိနေရဲ့အခုတို့တရားရင်နောက်ကမိုင်းမှားတာလေဒီအရှုပ်တွေကလည်းရှိတယ်ဟုတ်လားကနောက်ဘဝတွေကလိုက်လာတော့အခုတို့တွေကရောဒီဘဝကမှမသိနေမှာလို့မှားတာတွေကအဲ့ဒီအရှုပ်တွေကိုဒီအရိယာတွေရှင်းနေမှာမလဲလို့ရှိရင်ဖြင့်ခင်ဗျားတို့ပြန်တော့ခင်ဗျားတို့ရှင်းလို့ဘယ်ရောက်ကြလားတဘောကြလားကြောက်ရတော့မှမပါဘူးဒီတော့ကြောက်တယ်ဒီတော့မှမပါဘူးတဲ့ကြောက်နေတဲ့လူကတားမရတာကအမိတတ်တဲ့ပုဂ္ဂိုလ်အဖတ်တတ်တဲ့ပုဂ္ဂိုလ်ဟုတ်လားဗျာခင်ဗျားပြင်းချင်းကြောင်လို့တဲ့ပုဂ္ဂိုလ်ဟုတ်လားဗျာတန်ခါကြီးခေါ်တဲ့ပုဂ္ဂိုလ်အရိယာပြန်ထားတဲ့ပုဂ္ဂိုလ်ဒီခင်ဗျားတို့ဒီကံဘုရားပါဘူးဘုရားပါလို့ရှင်ကဒီလိုကမှကြီးပဲဟုတ်ဒီကကဒီလိုကမှကြီးပဲဆိုတဲ့ခင်ဗျားတို့ဘာမှမသိဘူးလေကျန်ကြရလို့လေဘုရားအဲခင်ဗျားတို့ကလူတော်ခင်ဗျားဒီနေ့ဟုတ်တော်ပြောရလို့ရှင်ဒါလေးမဖြစ်ကြလို့နေတယ်ရှင်းမလားဘယ်လိုလဲကဘုရားကလည်းမဖြစ်ကြလို့နေတယ်ဒီမှာတော့ဘာမှမလုပ်ဘူးဆရာကြီးကဖြည့်ပြန်ကြရတာရေဆက်ကြရခင်ဗျားတို့အင်းကနာကြီးရဲ့အင်းငန်းနဲ့လုတ်တော့လုတ်ပြန်လို့လုတ်ကလားဘယ်မှာရေဆက်ကြရဖြစ်စေကြတော့ခင်ဗျားတို့ကရေဆက်ကြမှာငယ်ကြောက်နိုင်ကြတာအရိယာဘုရားမှာကြောက်နေလို့ရှင်ဒုက္ခကြောက်လို့ဘုရားတော်ကဘုရားဘုရားဘုရားမှာလည်းကြောက်နေခဲ့တာမကြောက်ပါဘူးကြောက်ကြမလို့ပါဘူးကြောက်ကြဒီကားလို့ဆိုလို့ရှင်ကိုယ်အမျိုးမျိုးကသာပါတော့ကြောက်ကြပါတော့အရိယာဖြစ်လို့ဆိုတော့ကိုယ်တို့ကရင်တဏှာပါတဲ့အကျိုးဒုက္ခတွေရောတော့ပြုစုကံမှာရုပ်ဘုရားမှာမသိနိုင်ပါလို့မှားတာတွေရောဟုတ်ပါဘူးအကုန်လုံးဒါပြန်ဒီလိုရစိတ်ကတမင်ရလားလို့မေးတယ်ရှိတရားတော်ကတော့အလုံးကြီးကျယ်တဲ့ဆန်းရက်တွေရှိတယ်တရားလားဘုရားပေါ်လာရဲ့ဘုရားကြီးကပေါ်လာဟဲ့ဒါကတရားတော်ကရိယစိတ်ကလည်းနေအောင်ဆုံးပြီနော်ရိယစိတ်ကလည်းနေအောင်ဆုံးပြီတော့ဒီဟာအခုသနာပါရိယဟုတ်လားနောက်ကျတော့အရုပ္ပံနဲ့တော့ရှစ်ပါးရိယကျမမလာမကြောက်နေရလားကျမကျင်းနေရခါကျတော့ဩတာကရိယာနာငါးပါးရိယာဟုတ်လားငါးပါးဓမ္မမကပါဘူးတခါကလေးကာယကရောကာမနာနဲ့လုံးနေလို့ရှင်၆ပါးဖြစ်ခြင်းတွေ့တာလားဝိညာဉ်နဲ့နှလုံးကျင်းနေလို့ရှင်၆ပါးဖြစ်ခြင်းတွေ့တာလားမလာရပါအဲ့တော့ဓမ္မကူကဝန်တာလို့ရှင်လဲ၆ပါးဖြစ်ခြင်းဖြစ်နေလို့ဆိုတော့ဘယ်နည်းနည်းနည်းနဲ့ကကျန်ရတာပဲလို့၆ပါးနဲ့ကျန်တယ်ဘယ်လိုလဲဟုတ်လားအဲ့တော့ဓမ္မရဏတို့တကြီးရောက်အောင်ကျေးဇူးပါဆိုတော့ဖြင့်ဘုန်းကြီးကဟောနေတဲ့ခိုက်တံကိုမြဲတိတ်ကောင်းအာမတိတ်ကောင်းလားဘာလို့လဲတော့မေးတဲ့ခါကျလို့ရှင်ခင်ဗျားကမနာရရှိတယ်ဘာလို့ဆင်းမခုရောမလို့မလို့ဘူးလားအနာရရှိနေတော့ဆေးရုပ်ပြန်နေလို့ရှင်ယူပါတော့ခင်ဗျာမဖြစ်တော့ဘူးလားဘာမှမဖြစ်တော့ဘူးခင်ဗျာတို့အယူလည်းမဟုတ်ပါဘူးလေဒီပုဂ္ဂိုလ်တွေကြားလို့ရှင်ဖြင့်ကုရတော်မှာပဲဆိုတော့ကုနည်းမှာလဲခင်ဗျားတို့လုံးဝလည်းကုရမှာလေခင်ဗျာဘယ်လိုလဲကောင်ကူပြီးသားဖြစ်သွားတယ်လို့ဆို။အိုမနုဿာဏံပေါ်လာတဲ့ဝေဒနာကိုမနုဿာဏံမနုဿာရှိလိုက်တော့မှန်ပါဘူး။ဘောကြလား။တခြားဘာအမှုတွေကလည်းဒီလိုမျိုးကမ္မဋ္ဌာန်းကလည်းရှားနေရမှာလား။ကုက္ကံတော်မှာလည်းဝေဒနာရှိမရှိ။ဒီကုက္ကံတော်မှာလည်းဝေဒနာလေးချုပ်ချုပ်ချုပ်ပါလား။ဘက်ကလေးကုက္ကံတော်နဲ့ကုက္ကံနဲ့တွဲနေရုံပဲ။ဘယ်လိုလဲခါလိုက်။ကုက္ကံတော်နဲ့ကုက္ကံနဲ့တွဲနေရလို့ဖြင့်
ခန္ဓာနဲ့ဉာဏ်နဲ့ဆွဲထားလိုက်မှဖြစ်ချင်းဖြင့်ဇနဝိရဏနဲ့တွဲတာပဲသဘောကျလားခန္ဓာနဲ့ဉာဏ်နဲ့ဆွဲလိုက်ရင်ဘာနဲ့တွဲမှာလဲဇနဝိရဏနဲ့တွဲမှာတွဲလို့ရှိရင်တရားရင်းနဲ့ကြားဆက်တော့မှာပဲမဆက်ဘူးလားအဲ့တော့ဓမ္မတို့စိတ်တွန်းလို့ရဟာမတူသေးလို့ဆိုစိတ်တွန်းရခြင်းဖြစ်ပါတယ်ခင်ဗျားတို့ကိုယ်တိုင်ဒီလောက်ဟာလုတ်ထိုက်တယ်လုတ်ကောင်းတယ်တို့အရေးကြီးတယ်ဆိုတော့ကိုယ့်အကိုဆုံးမရချက်ဘူးလို့ရှင်းမလားဘယ်လိုကြမလဲကိုယ့်အကိုဆုံးမရချက်ဘူးလည်းလုတ်ကဘယ်လိုတိုက်တန်းကမှလည်းစောင့်မနေပါနဲ့တော့ဟုတ်လားဘယ်လိုတိုက်တန်းမနာမှလည်းစောင့်မနေပါနဲ့ကိုယ့်အကိုရိယာဖြစ်ချင်လို့ရှိရင်ဖြင့်အရိယာသာဖြစ်လို့ရှိရင်ဉာဏ်ပြီးမရဏကုန်ပြီအရိယာဖြစ်မရှိသေးလို့ရှိရင်ဉာဏ်ပြီးမရဏဖြုံးမယ်ဒီကဲအရိယာမဖြစ်သေးရင်ပါလားအရိယာစိတ်ကမလာသေးရင်လေအရိယာစိတ်လာရင်ဘာလို့မရနာကုန်ပါပြီဆိုတဲ့ကဓမ္မတွေကြောက်စရာလန့်စရာချက်လက်ကွက်ကိုရှိသေးရဲ့အဲ့တော့ဘလောက်အားသေးတယ်ဘလောက်မှန်ကန်နဲ့ပါပြီးတော့သူဝိသုဒ္ဓေကာယထုတ်မယ်ဆိုတပုံကြီးဟုတ်လားဆိုတော့လုတ်ခန်းကိုခင်ဗျားတို့ရှင်နေကြတယ်နားရပါစီလို့တော့ပြောနေတာဝိသုဒ္ဓေနေလို့ရှိရင်ဒါကရှိပြီကာလအလုတ်ကြတော့ဟာနေတယ်ဒီအရာဟာရရှိသေးလားဟောရကနာဝေနာဘုံမျိုးရှိအဲဘုံမျိုးကြီးကလည်းရှင်ဒုက္ခပေါ်ကလားတရားရဲ့သုံးခုပေါ်နေလားမေးရတော့ဟုတ်ပါဘူးဒါကလည်းဘယ်လိုလဲဘုရားပေါ်ဟုတ်ပါဘူးဒါကလည်းတစ်ခုကပေါ်တယ်ဆိုတော့ဟောသုံးခုပေါ်လို့အဖောက်ခွင့်နေတော့ဘုံကမဆိုးလိုပါဘူးဘာလို့မပေါ်ဘူးအားလုံးတရားတော်မှာလည်းမှားလိုက်ရှင်ဟုတ်ပါဘူးဒါကြီးရှိတဲ့ဝေနာကနာဝေနာပေါ်လာတာသုံးခုပေါ်တော့ကနခုပေါ်တခုတော့ပါတယ်နော်အဲ့ဒီတခုတော့ပေါ်လာတော့အင်းဖြစ်ပြီးပြက်ပြီးလဲတာသိအောင်လို့မှန်ပါလားတော်ကြလားဝေနာလုံးရှုနေတော့ကအာတိဖြစ်တာနဲ့ဒီပြက်တာလေးကမိရမယ်ဖြစ်လိုက်သေးတော့မှန်ပါတော်ကြလားအဲ့ဖြစ်လိုက်ပြီဆိုလို့ရှိရင်ဒီကဖြစ်ပြသေးရမယ်ဝေနာတခုကပါတော့နောက်ကလည်းကြာတာအဲ့နောက်ကဝေနာဒုက္ခဝေနာဘယ်လိုလဲဒီကပါဆိုကြနောက်ကလည်းကြာအဲ့ဒါဒါရမင်းခံတာဒါရမင်းဝင်နေတာညာဒါရမင်းခံတာတော့ပေါ်တာဒါကလောက်ကလည်းရမယ်ညာဟုတ်လားအဲ့ဒါမင်းခံတာကိုမင်းကြီးရှိရတာဖြစ်နေတော့ကြအာဒီလိုတွေကြားလို့ဆိုရင်ရှင်းရှေ့ဘာသာရှိရမှာတော့မမင်းနေတော့လေလေလားဒီဘာသာပြရမှာလဲမိုးလေလေလားဘာလို့ဘာလို့လေခင်ဗျားတို့ခန္ဓာကိုယ်ကြီးကြည့်ရှုဟုတ်လားခင်ဗျားတို့ခန္ဓာကိုယ်ကြီးကြည့်ရှုဆိုတော့ဘယ်ခန္ဓာလဲဝေဒနာဝေဒနာခန္ဓာရှင်းလားဘယ်ခန္ဓာလဲရှင်းပါဦးအဲအဲ့ဒီရှိလိုက်တော့သနာဥရံချုပ်ချုံချုပ်ပါတယ်အဲဒါဥရံဆိုလို့ရှိရင်ဘယ်ကဘာကြောင့်ခံလိုက်တော့ဘာဒီမရဏကုန်တယ်မကြည့်ရတဲ့ပုံကြတော့ဘာဒီမရဏကိုယ်ကံရမယ်ဆိုတော့အင်းဒီကရမတို့ဇာတိမရဏကိုယ်ခံရမယ်ဆိုတော့အကောင့်ဖြေရှင်းဦးမယ်ပေါ့လေအကောင့်ဖြေပြီလို့ရှင်ဟုတ်လားသုံးမင်းကြရသေးကြရတစ်ခုကြရဟုတ်လားတစ်ပုံကြရနှစ်ရက်ကြရအတော့ဖြေတော့မယ်မဖြေရဘူးလားအေးဒါကြောင့်ဒီကရမတွေမာတဲ့ရေးချင်းနေဒီလို့လုတ်ဖြောင်းလို့ဘယ်လိုလုပ်ကြမလဲအဲ့ဒါရေးချင်းနေလို့ပါတဲ့ရေးချင်းနေလို့ပါရဲ့ဒီမကနေရဆရာဝန်ကြီးတိုက်တွန်းနေတဲ့ပြိခါရတော်ကံပြင်းပြင်းထန်ထန်ဒီဆရာကြီးကိုပဲတနာဤတိကပြောဆိုနေရပါကြတယ်ဘယ်ရင်ထဲလို့ရှင်းတယ်ခင်ဗျားတို့မှာအနာရေရှိနေတော့မကူပဲသားတော့ကလေးလေးရှိနေတော့ကူပါလို့ပြောလိုက်ဟုတ်ပါပါတပည့်ကကလေးဆရာဝတ်တော့ကိုကြောက်တော့လေကလေးရရှိတာမဟုတ်ဘူးဟုတ်လားအမေကြီးကလည်းသိတာအမေကြီးကသိတာကြောင့်ငါကမှဝတ်တော့ကိုကြောက်တော့ဆိုရင်ဖြင့်အပွင့်လေးကံလေးတော့ပြိခါရသူ့ရဲ့နဲ့သူ့ကူကမှာပဲဆိုတာဒီကတော့ရှိတယ်ဒီမှာလည်းခင်ဗျားတို့ကတော့မသိဘူးလို့ပြောလို့ရမယ်ဆိုတာမသိတော့ဘုန်းကြီးတွေကမင်းကြီးကတူတူဘုရားရှင်ကိုရိုနာကြီးကလည်းဆေးရမကြီးလို့သူဟောတာလားအဲ့ဒါကြောင့်ခင်ဗျားတို့ဒေသာလောက်ကလောက်ကအနာရှိနေတယ်အနာရှိနေတယ်မပြောရဘူးလားဝေဒနာမရှိတဲ့ပုဂ္ဂိုလ်ကတဏှာဥပါဒံဘုရားဇာတိဆိုတာကဘယ်မှာဘယ်မှာလာရမှာလဲရှင်ကောင်းတဲ့ဓမ္မတွေကတပတ်ကြတယ်ဒါကြောင့်အရိယာစိတ်ဆိုတာပြည့်ကြတယ်လားမှန်ပါလားရှိတဲ့စိတ်ဟုတ်ပါသေးနော်ရှိတယ်ဖြေရအရိယာစိတ်အဲ့ဒီအရိယာစိတ်မမေ့ရှင်နေဟုတ်ပါဘူးသဘောကျလားအလုပ်ကတော့မဟုတ်ဘူးဇာတိမရဏရှင်အစတိမရဏရှင်သင်္ခေရရဇာတိမရဏရှင်ဇေရှာဇာတိမရဏရှင်ဇေရှာကုန်ပါလေတဲ့ဒါကြောင့်ဘုရားဓမ္မတို့ဘုရားခင်ကိုယ်တော်ရှိသည်ဒီလိုကုန်အောင်နိုင်တဲ့ဒါတပန်နေရာလုံးလိုက်လာတဲ့အမိုက်တိုက်အမောင်းတိုက်ရှိကိုခဏလေးနဲ့ဒီမိုက်ကြီးတွေကရှင်းအောင်သိနိုင်တဲ့သတ္တိရ
်တတ်ပြီတဲ့ညာမောဖောင်းနေဟုတ်ပါဘူးမင်းကဘယ်မှာဖောင်းနေဟုတ်ပါတက္ကံရောင်းရောက်လာတဲ့နာကြီးသေးသေးလေးလက်ချောင်းနဲ့ပြောက်တယ်လေးပဲရောက်တယ်။ငါဟောရတာအဲ့ဒီတော့ဘုန်းကြီးရောဓမ္မတွေမှာတဲ့။အဲ့ဒီမဲ့ရည်ရဲ့တစ်ရက်ကြလိုက်တယ်ဆိုရင်ဘွာအပြောင်းအောင်ဒီကံကွာ။မပြောင်းပါနဲ့ဆိုရင်ရောက်သေးလား။ရောက်ပါဘူး။အေးဒါကြောင့်ရောဓမ္မတို့မဲ့ရည်ရဲ့တစ်ရက်ကြလိုက်တယ်ဆိုလို့ရှိရင်အပေရိကကံတွေပါဖြစ်ကုန်။ဘာကဟောလိုက်တယ်ဆိုတာဓမ္မတို့ဒါရေရိယာစိတ်နဲ့အရိယာမတ္တသေးချာချာခင်ဗျားတို့ကျိုးစားနေနမိတ်ရဲ့လုံးမယ်ဆိုလို့ရှိရင်ဖြင့်ခင်ဗျားတို့ပါတဲ့ဥပမာပဲအပြရိုက်တယ်ယူဇနာ90ဒီကတစ်ခါယူဇနာ90ဒီကရ90ဒီကရ90ဒီကရ90ဆို90ဆိုရမ်းရှိဘူးလားရှိပါဘူးအမြတ်90ဟုတ်လားဒီကရေပြည့်ခဲ့တယ်ဘုရားဓမ္မညာဘူးလားညာအဲ့ဒါလေးကိုခင်ဗျားတို့ကသမန်းနဲ့ခင်းနေဖြစ်ဖြစ်ခင်ဗျားတို့ကံကြီးနဲ့တုတ်ခင်းနေဖြစ်ဖြစ်ကမြေခင်းနဲ့တုတ်ပြီးခဏခါခါဒုက္ခခဏခါခါလိုက်ဒီထဲမှာရှင်နဲ့ခါရဲရင်လည်းပြောများအဲအရိယာဓမ္မဖြစ်သွားတဲ့ဆိုလို့ရှိရင်ဒီထဲမှာငါးခါလောက်ပြရဒုက္ခတွေမှာအဲ့ဒီဒုက္ခတွေမင်းတို့ပုံပယ်ပြီးပြီအရိယာဓမ္မစိတ်ဖြစ်လို့ချင်းဒီခဏခါလောက်ကြံတော့အဲ့ဒီခဏခါခါလောက်မခါကြံပါဘူးဆိုလို့ရှိရင်လည်းမင်းတို့ဆက်တယ်ရတာပဲတပတ်ကြာဟောအဲခမောကမှာရှိတာလေဒီနောက်ဒုက္ခရှိတာအမှန်ပဲအဲ့လိုရှိတာကိုတက်ဆက်တန်ရဲ့ပါဥပ္ပယသေချာဟောလူတိုင်းမှာရှိဟောတပတ်ကြာလားဒီနောက်ရှိတာလေလူတိုင်းမှာရှိတာအဲ့တော့ခမောတို့ဒီဟာဒီလောက်ရှိဒီမှန်လေးတော့များတဲ့ဒုက္ခကြော်ရောင်းနဲ့ခန္ဓာနဲ့အချိဆက်လို့ကုန်မဘယ်နိုင်ငံရင်လဲဘယ်နိုင်ငံရင်တော့ဒါပဲတတ်တယ်အရိယာဓမ္မရတော့ပြန်တရားဓမ္မလေသူရတဲ့ဆံတရားတော်ကဝန်တီလို့ဟုတ်လားဒီဆံမှာရှိရတယ်ဒါဖြစ်ကုန်နော်ဟုတ်ပါဘူးဒါကံပြောဒီပြင်းတဲ့ခံစားလို့ရှိမှန်ပါအဲ့ဒီဒုက္ခတွေခံစားလို့ရရှိမှန်ပါဒီကဘလောက်သက်သာခြင်းရတာရပါတယ်ရှင်းရတော့ရတာမှန်ပါအဲ့ဒီတော့ခင်ဗျားတို့လုံးဝမလုပ်ချက်လုံးဝဒီဒီဒီက90တက်လေအဲ့ငါထိုးပြီးရတာနဲ့ကလေးဒီက90ဒီဆံမှာရေမှောင်မှောင်ဘလောက်လို့ခင်ဗျားတို့ရေကနေမှာရည်ရနိုင်မလားမရည်ရနိုင်တော့ဘူးအဲ့ဒါလူတိုင်းကနောက်တည်းရှိနေတယ်ဘုရားမဲဆောင်တရားမိုက်တာတည်းဟုတ်ပါဘူးရှင်းကြလားအခုလူတွေကများတယ်ဆိုတော့ပြီးပါလားပြီးပါလားတယောက်ဆိုတော့လူတိုင်းကလူတိုင်းပါအဲ့ဒီလူတိုင်းမှာရှိနေတော့လူတိုင်းတွေကားတဲ့ဆိုလို့ရှိရင်ဒီဒုက္ခတွေကဒီမတ်မလာသေးသေးအပြည့်အစုံမလာသေးသေးဒီဒုက္ခတွေဆွဲပြီးခံနေရမှာပဲဟုတ်ပါဘူးကျန်လန်းရလာမြင်သေးရလားမြင်ပါဘူးမဟုတ်ဘူးဘယ်ကမြင်သေးရလားဒါဖြင့်ဓမ္မကိုဘာမှတတ်နိုင်တယ်ဆိုတာရောသိပြလားသိရပါဘူး။ဒါကရှိတဲ့ကာကွယ်နိုင်တယ်ဒီဒုက္ခတွေပြောရအောင်လို့ဘာမှမဆိုင်ဘူး။ဆိုတော့သူ့ပဲအားကိုးရမှန်ပါလား။ရှင်းရလား။အဲ့တော့ဘုန်းကြီးကြီးပြန်နော်ဘယ်လောက်ရှိတာ။ဒီလိုကြီးကြီးပြန်နော်ဘယ်လောက်ရှိတာ။ဘယ်လောက်ရှိတယ်ဥပမာကြီးပြန်နော်။ဆင်းကောင်းလို့ရှိတဲ့ပုဂ္ဂိုလ်တွေကျတော့အင်းတွေပုဂ္ဂိုလ်ဒီကံကြောက်မှပါလိမ့်မယ်။ဒီလိုကြီးနေတဲ့မျိုးကိုကျတော့အင်းရှိနေကြပါလား။ကျင်းဆွဲပလာဆွဲပါဘုရားကြီးကဆွဲလိုက်ပလာဘာမှမလုပ်ဘူးငါဓမ္မတွေကလုံးဝလုံးရှင်းလားဘာသာလည်းလုံးဝမဟုတ်လားဘုရားမလုပ်ဘူးဆိုရင်ဒီလောက်ဒုက္ခတွေခံရရင်ပြောမှာပဲရဲလားရဲပါဘူးမရဲဘူးဘယ်နည်းမှာမရဲဘူးသိကြအခုကဆွဲတာဓမ္မကခံနိုင်လဲတယ်ဘာသာလည်းဟမ်ကြောက်ကြတာကအဲရဲရှုပ်နေတယ်ကောင်းပါရဲ့နာရမတို့လက်ရံလောက်ပါဆိုတော့လူတိုင်းတော့အားလုံးကနေရောရမတို့လူတိုင်းပဲတချို့လောက်ချင်ရှာတယ်အရိယာစိတ်ဘယ်လိုကောင်းမှာမသိဘူးဟုတ်ပါဘူးဘယ်လိုကောင်းမှာအရိယာစိတ်ကလည်းအလေးလေးတော့ဝင်လာဘူးရမတို့အရိယာစိတ်ကဘယ်လိုလဲဟုတ်အပြစ်ကလေးမြင်မှာအရိယာစိတ်ကလည်းအပြစ်ကလေးမမြင်သေးဘူးခလာပါတော့ဘာမှမဘူးညာတော့ပြင်နေတော့မရဘူးတော့ဒီတော့ပြင်နေလိုက်ရမယ်ဟုတ်လားအဲ့ဒါဒီနာပရိညာမကလည်းဒီဘက်ကဘာလာသွားတာကိုဗျာဟုတ်ပါဘူးဒီကပွားများနာဒီဘက်ကဥပဒနာမချုပ်ဘူးလားဟုတ်ပါဘူးအဲဒီနာပရိညာမကဘာလာပရိညာလာတာတော့ငါလည်းပရိညာဆိုတာလည်းတော့မဟုတ်သေးတာရှိတာပဲဟုတ်အဲ့ဒါကဘုရားနာတာကသိဘူးကိုယ်တိုင်အိမ်ကြတာထိုင်နေဝေနာတွေရှုရှုလိုက်တဲ့အခါကျတော့တခါလေးမှပြတ်သွားတာမြင်လိုက်လို့ရှင်အပစ်တရားနေရတယ်ပဲပါတယ်ဟုတ်ဒါကဓမ္မလေးတခါလေးပြတ်သွားတာမြင်လိုက်လို့အော်ဒီမှာလာရဒီမှာမရှိဘူးလို့တော့ပြောနေတာတက်ပြန်နေရတယ်မြတ်ဘယ်လိုလဲအဲ့ဒီလိုဆိုရင်အဲ့ဒါအရိယာစိတ်ကလေးကိုပြ
ဟုတ်ပါရဲ့ဗျာ။အဲဒီကနေသီတံကြီးရဲ့ပတ်သက်တဲ့ဥပဒေကြီးကမြို့ဓမ္မရာပါဠိတော်ကနော်။ဒါကြောင့်ဓမ္မတို့တစ်ချက်ကလေးညံလိုက်တာနဲ့ပဲအရိယာစိတ်တစ်ချက်ဝန်လာလိုက်လို့ရှိရင်ပဲအသက်တရားနေရတာပဲသူလည်းတို့မျက်ကလေးရောက်ပါမယ်။မဆိုးတော့ဘူးလား။မှန်ပါဗျာ။ဘာလို့ဓမ္မတို့ယနေ့ကစပြီးခင်ဗျားတို့ဘယ်ဈေးနဲ့နေဖို့တဲ့။ဟောအရိယာစိတ်နဲ့နေဖို့တဲ့။အော်ဒါကြောင့်တပည့်တွေအရိယာစိတ်နဲ့နေဖို့တဲ့ဆိုတာဒါနဲ့ကြောင့်ဒီလိုတော့ကိုယ်ကိုယ်ကိုဆိုးရဲရှားပါလေမလို့မေးတော့ခဏကယူနာမားကြတော့ရှိတယ်ဒုက္ခမှုန့်တွေကပြင်မလာရင်ဖြင့်အကုန်ချိုးပြမလိုက်နဲ့ဟုတ်ပါဘူးလိုက်အောင်လိုက်နဲ့ဟုတ်ပါဘူးအဲ့ဒါလိုက်တဲ့ဝေပြေးရသားရက်စီပဲတော့ကတာဆိုးလို့ပြုလို့မှာစိတ်မိကုန်းတော့မပြတ်ထွက်သွားဟုတ်ပြုလို့ကောင်းတယ်မလောက်နိုင်ဘူးရုံးရလားအဲ့ဒါကဓမ္မတို့ဒီလိုရစိတ်ကိုဖြင့်တွန်းရအောင်တွန်းတာဆိုတော့ဘုရားကတော့မဟုတ်ဘူးလားဟုတ်ပါဘူးကုရသနာမနောဘာတရား၁၀မဆိုးတဲ့ကိစ္စချင်းတွဲရအောင်ပြင်းရမှာပြင်းရအောင်ပြင်းရမှာငါကိုယ်တိုင်ဒီနေရာမနေ့ကရှိတာလေငါကိုယ်တိုင်ဘယ်လိုတဲ့နေကမြင်မှန်းလို့မလို့ပြောလို့ရှိရင်စိတ်မချရလို့လူပြေဆိုတာလည်းလာတာပါကွာနောက်ပြေဆိုတာလည်းခဏဆက်တာပါကွာမင်းတို့အဲ့ဒီနေရာကငရေကမင်းနေရာပါကွာဒါကြောင့်ငါကိုယ်တိုင်ဘယ်လိုတဲ့နေကမြင်မှန်းလို့မင်းတို့ဖြင့်ကောင်းနေတဲ့ကြေဒီမှာပါလို့ဆိုပြီးငါလေးနေတဲ့ကဘာတွေကျနေကြတာအပေရိုးတွေသူပြီးဟောတယ်ငါငါရတယ်ရုပ်ရည်ကဒီမှာလို့ဒီရတယ်လေအရိယာဖြစ်တဲ့ကျစိတ်ကလေးပေးရလို့ရှင်တယ်သူတို့အကုန်ကျက်လောက်သွားမှာပဲကဲဆရာကံကရမကြီးကငဲလို့ကောင်းပါလေဟုတ်လားဆရာကံကရမကြီးကငဲလို့မကောင်းဘူးကောင်းပါလားဒီဘွားလေးကလည်းသာဒီကလည်းမြန်မာရဲ့မြန်မာပြည်ရဲ့ဒုစရာတွေကိုလေးကျေရှာရတဲ့လေးနေတဲ့ကဘာတွေရှာမှာဒီလိုလေးကြီးကိုပေးနိုင်တဲ့တရားလေးညာင်းမှတွေ့တွေ့တဲ့အချိန်ကိုရမကြီးကမရှိတော့အခုခေါင်းကြီးကကိုယ်စားလဲပြီးသူ့ကလေးတော်တွေကိုဟောရနေတယ်ဟောတယ်ကဓမ္မရည်တွေကသိမ့်ပိုက်ထားတာတဲ့ညာင်းတဲ့ကကျက်တန်းကျက်တန်းရှုမှာကျက်တန်းကျက်တန်းရှုမှာမင်းနေတာမှလည်းနောက်ချိန်မှလည်းကလုံးမှာဆိုတဲ့စိတ်ကလေးမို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 းသားလို့ရှင်ဖြင့်ခင်ဗျားတို့အရိယာစိတ်ကလေးကအမှန်တရားလည်းလာမင်းမလာဘူးလားဟုတ်ပါဘူးဒါကြောင့်ကျန်တာဘုရားလက်ထက်ကဒကာတရားရှိဘုရားလက်ထက်ကဒကာတရားရှိဘုရားနားများနားများနားများနေတော့သူကဆဲကံဘုရားမကြီးရဲ့ဆန်းနံတော်နဲ့သွားပြေးရပေါ့ဗျာဟဲ့ဘုရားလည်းနေတော့ကွာနားများနေတယ်ဗျာသူကမြင်နေတာဟုတ်မြင်နာနေကြရမှာအရိယာဟာမြန်ပေါက်ပါဘူးကွာသူအရိယာလို့နာမည်ကအရိယာဆိုတာဒါမျိုးမဟုတ်ဘူးကွာအရိယာဆိုတာဒါမျိုးမဟုတ်ဘူးခဏဖြစ်ဖြစ်ရှင်းနေတာရိယာမင်းကဆိုတာငါနာမကရိယာလေးရလောက်ကငါမှနေတယ်ဆိုတော့အရိယာဆိုတာကငါမှရိယာလားငါမှရိယာကိုဖြစ်ဖြစ်ရှိတဲ့ပုဂ္ဂိုလ်ရိယာမဟုတ်လားသူနာမကရိယာသူနဲ့ရှင်းမဲ့သွားတာကိုဗျာသူကဘာကြောင့်လဲဟုတ်ပါလားအရိယာကိုမဲ့သွားတယ်ဆက်ပြခြင်းပေါ်ကသူကလည်းအမှန်မှန်လို့ဆက်ပြခြင်းကမရှိမဲ့သွားတယ်အဲ့ဒါကြားနေတဲ့ခါကျလို့ရှိရင်နတ်ဗင်နာရီရဟောဒီဒါရီရမခေါ်ဘူးကွာအရိယနတ်ဗင်နာရီရဟောဒီနတ်ဗင်နာရီရဟောဒီဒါရီရခေါ်ဘူးကွာအရိယဆိုတာဘာပါလဲမလို့ဆိုဟောဒီလူကနေရှိနေတဲ့ပုဂ္ဂိုလ်မှာအရိယကွာအဲ့ဒီကထောက်ခံရပေးသူကဒီဘယ်လိုထောက်ခံရပေးတော့ဒါရကမကထောက်ခံရပေးဒါရကမကိုယ်တိုင်ကလားအဲ့ဒါကမလို့အရိယာဆိုတော့အဲ့ဒီလိုဟောလိုက်လို့ချေချာရိယာဒီဘက်ကရှုပြီးဒီကရာအရိယာစိတ်ပေါင်းလိုက်တာသုံးမှတ်တဲ့သူတရတော့ကံတော်ရာနာကညာနာကြောင့်တက်တယ်။ကဲမင်းကမင်းကဟုတ်ပါဘူး။အဲ့ဒါတကယ်ကမလို့အရိယာစိတ်ပေါင်းတဲ့ဖို့ဆရာသမားတွေကပြောဖို့တရားဓမ္မတွေတော့မသိလို့ရှိတာပဲ။တော်တော်ဒီတစ်ချို့ကြားတယ်လေအရိယာစိတ်ပေါင်းတာလို့ဆင်းရဲတယ်လေတဲ့ကိုကိုရံကမလို့ဘူးမကန်ဘူးတဲ့ဒါအရိယာစိတ်ဖြစ်တယ်လို့မေးဘူးဟုတ်ပါဘူး။အဲ့ဒါကဘာရမလဲတစ်ချက်ပဲလို့ဆက်ချင်ရည်ရဖြစ်ဆက်ချင်ရည်ရဘုရားကံဆုံးဘုရားကံဆုံးနေတဲ့ကောင်လေးကံရစကန်တာမတော်ဘူးလားဆက်ပါအဲ့ဒါခင်ဗျားတို့ဘာများအားချက်ရလို့သိဘုရားဘာမှမလုပ်ဘူးနော်ရေရေချင်းချင်းကလုတ်တဲ့မလုတ်တဲ့နေရာတော့မလို့အဲဒါကြောင့်ဘာရမလဲအရိယာစကန်ကိုအခုအရိယာကလေးသာရှိသေးတယ်အရိယာကြီးဖြစ်အောင်တက်ကြအောင်လို့ဟုတ်ကဲ့အရိယာလေးကဖြစ်သေးတယ်ဆိုတော့အရိယာကြီးဖြစ်အောင်ဆိုတော့တခါတည်းကတော့ကာယကံနဲ့ခန္ဓာတော့ကိုယ်နဲ့ဝိဇိကံကြီးနဲ့ရွတ်ထပ်ပြီးကြတယ်ဝေဒနာလေးအနုရှာလို့ရှုလိုက်
ना रे गाने लो भी नहीं मैंने बजा रहा है ए रे गा जरा रे यार कुछ बोल मुझे गा दे हां ला तुम्हारा क्या हुआ जी मैं तो है ना तुम्हारा क्या जो ना हुआ ए गा गाने में रे कोई लोग गा गा गाने में रे करे कोले ने रे जी जिन दे दिए गा रे शुरू दे गा हम बा हो गया हां जी गा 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 बा में आ गया बा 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 कोई गा छोड़ दो အဲ့တော့ခင်ဗျားတို့တတိယစိတ်ဘယ်နှခုဖြစ်လဲ၆ခုဖြစ်တာ။ကောင်းကြီးယခုကမှ၆ခုဖြစ်တော့တတိယစိတ်ဓာရီရလေးဖြစ်ပြီ။တတိယကြီးဖြစ်ခြင်းယခုထဲရ။တစ်ခါကြာ။တတိယကြီးဖြစ်ခြင်းယနှခုထဲရ။နှခုထဲရတယ်ဆိုတော့ဖြစ်ပြီ။တတိယကြီးပဲခြင်းပြမလို့။တတိယကြီးပဲခြင်းပြမလို့နှခုထဲမှာတတိယကြီးဖြစ်မယ်ဆိုလို့ရှိရင်တရားဓမ္မတို့ဒီဖြစ်ပြနေလို့ရှိရင်အရိယာစိတ် ၆ ဖြစ်ပြနေ။ချက်ခေတော့ဘာနဲ့ဆက်လိုက်ပါဗျာ။ဟုတ်ကဲ့။ကာယကံဝေဒီကံဥပ္ပဇိတာဝေဒရဟန်းကလည်းမေယုံလား။သမာဝါစာ၊သမာကမ္မန္တာ၊ဟုတ်လား။သမာကမ္မန္တာဝါနဲ့ကာရမဝါစာဖြစ်ရမှာဟုတ်လား။အဲ့တော့၆ခါတော့ပြန်မရှိတယ်မူလား။ရှိတယ်။အေး၆ခါတော့ရှိပြန်တယ်ဆိုတော့ဒီကကတရားဓမ္မရေမှတ်ကြရတာရင်းနှီးကြပါပဲ။ဒီကဓမ္မရေးဒီမှာသင်္ကပ္ပ။ဒီကသမာတိ၊သမာဝါယမ၊သမာသမာ
everything that we like, I'm not quite a good at it. By the way, I'm sure I'll look at it. ไม่รู้อะไรเลยครับครับนี่ล่ะเนี่ยนะครับเนี่ยนะครับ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 นะ
ما في غيره من الله ولا غيره كنا ما شيء ما في غيره نعم هنا ما غيره غيره ما أي يوم من هذا شكو جاته يوم من هذا ما في شيء شكو جاته لا لا شيء شيء غيره لا شيء غيره غيره ما هو كل هذا هذا غيره شيء لا شيء غيره لا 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 شيء غيره كنا اليوم شنو نزاع ريشة شيء ما لا كنا اليوم نزاع ไม่ใช่ครับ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 
جگہ سے نا نا یہ یہ مندر کا نہ جا رہے دیو کو انہوں نے بھائی ہو ہے پر ابھی وہ ہمارے چھوڑ دیا میں بنا رہا ہوں ہاں اچھا کچھ سارے بنا اور یہ ہے چاکو بنا نہیں ہاں لے جا لیا تو نہیں سے دیکھ رہے ہیں ہمارے اے ہم رنگے کا بنا نہ بنا تھا تھا دبرا دنیا دے رہا ہے دبرا دنیا دے رہے ہیں ہو گئی مان لے دی دنیا نے وہ تمام دنیا میں چھو گا ایوں بگاں بے کوئی دارے نہیں بھی کوا رہے بے کوئی ہے ایوں بگاں یہ کہ بھی نہیں نہیں سی ہو ہلا یہ کا لا بھی کا ہو ہے ہے بھی کا ہو کو میں نے چھین چھ گئی نا جی بھائی یہ جی بھائی رہے ہیں یہ کا لا بھی کا ہو چھ تو رہا بے بھی ہے کہ سی نے بھی کا ہو کا کیا رہا ہلا کرنا ہلا لے میں نے کہا رہا ہوں میں نے تو سے میں نے تو شو لے گا رہا ہے نہیں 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 ہم پھیا کوئی سے کوئی سے نہیں جانے ที่เกิดเรื่องนี้เนี่ยล่ะปู่พี่พี่ใส่ที่ชักขึ้นน่ะตะบาระบาระมาดิตะบาระมาเลยเรามาอืมไม่ได้หรอกใช่ๆๆดิชักขึ้นน่ะปู่พี่พี่ใส่ขึ้นบ่ได้ใส่ขึ้นนี่ใช่มั้ยล่ะชื่อเรื่องนี้ก็เรื่องนั้นก็เรื่องน่ะบ่ได้ตาจีนเนี่ยล่ะโหนี่ฐานะนี้ชื่อจริงเนี่ยล่ะโหนี่ก็ไม่ยอมน่ะเลยล่ะไม่ยอมน่ะได้กายใจเองที่ฐานะนี้ก็เลยจะนั้นไม่เลยจริงล่ะ ਨਕੂ ਦੋ
ဒီကနေ့ကတော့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 
ကျေးဇူးတော်ရှင်အေကမဟာပဏိတမုဂုဆရာတော်ဖျာကြီးမန္တလေးမြို့ဦးချစ်စွေတမယုံပေါ်တွင်38တလ58ရက်ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောသာနာတုတ်တရားတော်ဘုရားတော်မေဆရာကိုမနေ့ကတောင်းခံကြလို့တရားထုတ်ကြပါဆင်းရဲ့ပြောနော်တရားအားထုတ်မရသည်အံပေးလို့ရှိရင်မရဘူးဒါရက်ပြန်မြဲရမှတ်ကြပါ เดี๋ยวเบลอไม่อ่ะอาถุมัยอ่ะไม่เสียกูเป็นเนี่ยมาสุรังเนี่ยไม่อยากกูหรอกหมัดเถอะสุรังนี้อาถุเดชิโกปู่กูสุตองแกเอาละกูก็บอกมีสงเนี่ยปกติเนี่ยก็อาถุมัยนามะอาถุมัยนามุสิมาแล้วอาถุมุสินามุฤชิก็อาถุมุฤดุริยะเจ เออเบลอเรื่องมาลาราว่าเจตสารเนี่ยปัจจัยเดียวนามุละกันเป็นอาถุมุดิณคุชื่อเลยชื่อว่าตาลกะบารมีนี่วาตะตะลันเดรายานายังชนะนี่เรียกอะไรเป็นเดียวนามุเนี่ยอาถุมุณคุบ่ดิครับดิณคุเลยว่าละกันอยู่จะว่าเลยสระยาธรรมนี่ไปเลย အဲ့ဒါတရားကိုအတုမရမယ်ဥစ္စာကိုဘယ်ရမလို့ခင်ဗျားစမ်းကြတာကဘယ်ရမလို့အခုအထုတ်လို့ရှင်ထုတ်ပါမထုတ်လို့ရှင်ဖေရကအင်းတို့ပါပြီးတော့မှာဘိုးကိုစောင့်မြောင်းနေတဲ့ပုဂ္ဂိုလ်နဲ့တူတယ်လို့တတိပြလိုက်နော်ဘိုးကိုစောင့်မြောင်းနေတဲ့ပုဂ္ဂိုလ်နဲ့တူတယ်တရားမလို့တဲ့ပုဂ္ဂိုလ်ကလည်းတူတယ်ဘိုးကိုစောင့်မြောင်းနေတဲ့ဘိုးတွေတန်လျောင်းမြန်မာတွေ ဆောင်မြောင်းနေတဲ့ပုဂ္ဂိုလ်နဲ့တူတယ်။ဒါကြောင့်မို့ဆိုတော့ဘယ်ရမလဲ။ယခုချိန်လေးမှာညာလေးထက်တော့ကျွန်တော်ရှိတဲ့လာနိုင်ငံသွားနိုင်တော့ဒီချိန်လေးကကြော်ပြီးကြလာခေါ်ပဲအေးလို့ချိန်ကြလာတော့အထုတ်နိုင်မလား။ဒီမှုကလည်းမရှိတော့အထုတ်မှုတခါချိန်ရရှိရမယ်ဆိုလို့သာမှန်ပေါ့ဗျာ။ အဲ့တော့ဘုရားတို့လည်းရှင်းရင်ဖြင့်ဘုရားကြီးကိုစောင့်မျှော်ပြီးကြတာနေထိုင်နေတူတယ်အားမထုတ်ဖြစ်အောင်လို့ဘုရားကြီးစောင့်မျှော်နေတာနဲ့မတူဘူးလားတူပါဘူးဘုရားကြီးကတွေ့ပြီးဆုံးမဖြစ်ဗေဒမတို့ဒီအထုတ်ချင်ကြတယ်ခါတိုင်းနာတိုင်းအချိုးဆံဖြူအရိယာဘုရားကမမျှဆောရဥက္ကမန္တရဲ့စဉ်းစားရမယ်မဖြစ်နိုင်တော့ဘူးအဲ့ဒီကြောင့် ဒါကြောင့်အမှုတွေတဲ့ပုဂ္ဂိုလ်ဘေးဆောင်နေတာနဲ့တူတယ်။ဒါမှမဆန်းနိုင်ရဘူးလား။ဒါကြောင့်ဘေးဆောင်။အာအမှုဖြစ်အောင်လို့ဘေးဆောင်နေတာဘေးကိုဆောင်ဆိုင်နေတယ်နဲ့တူတယ်လို့အမှုတွေပါပြီးတော့ခေါ်တာ။အဲဒါကြောင့်ဆရာကောင်းကြီးကသိညာနဲ့ဘုရားကသိညာနဲ့ဒကာဓမ္မတွေကိုအကြောင်းကြားပါတယ်။ဘေးတော့ဆောင်နေရပါနဲ့ကွာ။ယခုပြောလို့မရတော့မှကြိုးစားလိုက်ပါလို့ ဒီမှာမသိတော့ရဲ့နော်အခေရမထုတ်ရင်ဘာကိုစောင့်နေတာလဲဓမ္မတွေဘယ်ဆိုရပါလားတဲ့ဓမ္မတွေအနာဂတ်ဘေးကအောင်လို့စောင့်နေတာနဲ့တဲတူတယ်ဓမ္မတွေဘာနဲ့တူပါလဲအနာဂတ်ဘေးကအောင်လို့စောင့်ဆိုင်နေတာနဲ့တဲတူတယ်ဆိုတော့ဓမ္မတွေဒုက္ခမကြောင့်ဆရာဘုန်းကြီးကနိဗ္ဗာန်ပြဆရာကနိဗ္ဗာန်ပြ ဒီလိုရည်ရွယ်ချက်တဲ့လုံးလုံးမှာအောင်လားမလုံးမလုံးတော့အခုချိန်မလုပ်တဲ့ပုဂ္ဂိုလ်ကြီးဘယ်နည်းဘယ်ရမှာလဲချိန်ဆွဲနေတဲ့ပုဂ္ဂိုလ်ဘေးဆောင်နေတဲ့ပုဂ္ဂိုလ်ရှင်းရလားမှန်ပါပါဘာကြောင့်ဘေးဆောင်နေတဲ့ပုဂ္ဂိုလ်မပါသေးတာမပါနဲ့မပါနဲ့ဒီလိုရည်ရွယ်ချက်တဲ့ပုဂ္ဂိုလ်ကြီးမဆိုလို့ဘူး
ဒီလိုမနေတော့ဘူး
ဒီနေ့ကနိုင်ရမရပါနဲ့ဟောကြရတဲ့သိညာဒီနေ့ဒီနေ့နားပါဦး